အားလုံးပဲမင်္ဂလာပါ Alex Notes ကိုမှပြန်လည်ကြိုဆိုပါရစေအခုကတော့ကျွန်တော်တို့ဒီ week 2ရောက်သွားပြီပေါ့နော်ဒီ first week မှာကတော့ CNN အကြောင်းတွေဒီ machine vision အကြောင်းတွေပြီးတော့ CNN ဒီ strike တွေ pattern တွေအကြောင်းတွေကျွန်တော်တို့အတူဆွေးနွေးဖြစ်တယ်အမားတို့လည်းဟိုပြန်ကြည့်ပေးပေါ့နော်ဒီအဲ့မှာလည်းအတူအစဉ်လိုက်နိုင်မှာပေါ့ပြီးတော့ကျွန်တော်တို့ဒီနေ့သွားမယ့်ဟာကတော့ convolutional neural network ရဲ့ဒီ one layer တစ်ခုချင်းစီမှာဘာလေးရှိလဲပေါ့နော်ပြီးတော့ဒီအခုဒီနေ့ lecture မှာတော့ဒီသင်္ချာနဲ့ဆိုင်တော်နည်းနည်းတော့ပါတယ်ဒါပေမဲ့မကြောက်ပါနဲ့ကျွန်တော်ဆရာစော်မင်းရှိရပါတော့ဆရာစော်မင်းတို့ကိုသက်တို့အောင်ရှိပါတယ်ပေါ့ okay အဲ့တော့ကျွန်တော်တို့ဗီဒီယိုလေးတူကြည့်ကြလိုက်အောင်ကျွန်တော်တို့ဒီကနေဒီစာကြည့်မှာဟိုဟာလေးဟိုအသေးဝင်လာနဲ့အမAlex ဟိုကျွန်တော်တို့ဟိုဗီဒီယိုကြည့်တဲ့ပုံစံပြောပြပါလားအသေးဝင်လာနဲ့မနက်တစ်ချက်Alex မပြောရသေးဘူးเนาะတစ်ချက်ချင်းမယ်နော်ဟုတ်ဒါကတော့သူကတော့ကျွန်တော်တို့ဒီပေါ့ဒီ Coursera ကဒီ deep learning.ai ရဲ့ဒီ course forward အတူကြည့်ကြတာပေါ့နော်ကျွန်တော်တို့ဒီ live session မှာကတော့ကျွန်တော်တို့ဒီအတူကြည့်ကြတယ်ပေါ့နော်ဗီဒီယိုကျွန်တော်နဲ့အတူကြည့်လို့ရတယ်တကယ်တော့ဒီ Zoom ကနေပြီးတော့ကျွန်တော်နဲ့အတူမကြည့်ရင်ဘူးဆိုလည်းဒီ website မှာကိုယ့်ကိုအတူသွားကြည့်လို့ရတယ်ပေါ့နော်အများစုကတော့ကျွန်တော်တို့နဲ့အတူကြည့်တော့တခါလေးဟိုပြီးသွားတော့လုံးတိတ်မရှုပ်တော့ဘူးပေါ့အဲ့ဒါကကျွန်တော်တို့ဒီဗီဒီယိုကကျွန်တော်တို့16မိနစ်တောင်ရှိရမှာเนาะအဲ့ဒါကျွန်တော်တို့နည်းနည်း break down လုပ်ပြီးတော့ကြည့်ကြမယ်အဲ့တော့ကျွန်တော်တို့ဒီကိုယ့်ကိုကြည့်ရလူတွေတော့ပေါ့နော်ကျွန်တော်9မိနစ်နဲ့20စက္ကန့်ရောက်ရက်ပြီးတော့ကျွန်တော်တို့ဒီ Zoom ကိုပြန်လာပေါ့နော်ကျွန်တော်တို့အတူဆွေးနွေးကြတာပေါ့ဒီဟုတ်ကဲ့အဲ့ဆိုတော့ကျွန်တော်စကြည့်ပါပြီBrian အတန်မထွက်လာအောင်နော်မောင်လေးစရာလေးဟုတ်လားဟုတ် You've seen in the previous video how one layer of a convolutional neural network. Let's go through an example. You've seen in the previous video how to take a 3D volume and convolve it with, say, 2 different filters in order to get, in this example, 2 different 4x4 outputs. So let's say convolving with the first filter gives this first 4x4 output, and convolving with this second filter gives a different 4x4 output. The final thing to turn this into a convolutional neural net layer is that for each of these, we're going to add a bias. So this is going to be a row number. And with Python broadcasting, you kind of add the same number to every, one of these 16 elements, and then apply a nonlinearity, which for illustration, that says a value nonlinearity. And this gives you a 4x4 output, right? After applying a bias and the nonlinearity. And then for this thing at the bottom as well, you add some different bias. Again, this is a row number. So you add the same row number to all 16 numbers and then apply some nonlinearity, let's say a value nonlinearity. And this gives you a different 4x4 output. Then same as we did before, if you take this and stack it up as follows, so you end up with a 4x4x2 output, then this computation, where you've gone from a 6x6x3 to a 4x4x4, this is one layer of a convolutional neural network. So to map this back to one layer of forward propagation in a standard neural network, in a non-convolutional neural network, remember that one step of forward prop was something like this, right? Z1 equals W1 times A0. A0 was also equal to X, right? And then plus B1, and you apply the nonlinearity to get A1. So that's G of Z1. So this input here, in this analogy, this is A0, this is X really. And these filters here displays a row
similar to W1. And you remember doing the convolution operation, you're taking these 27 numbers, or really, well, 27 times 2 because you have 2 filters. You're taking all of these numbers and multiplying them. So you're really computing a linear function to get this 4x4 matrix. So that 4x4 matrix, the output of the convolution operation, that plays a role similar to W1 times A0. That's really maybe the output of this 4x4 as well as that 4x4. And then the other thing you do is add the bias. So this thing here, before applying value, this plays a role similar to C. And then it's finally by applying the nonlinearity, you know, it's kind of this, I guess. So this output, right, plays a role. This really becomes your activation at the next layer. So this is how you go from A0 to A1. That's first the linear operation, and then the convolution has all these multipliers. So the convolution is really applying a linear operation, and you add the biases, and you apply a value operation, and you've gone from a 6x6x3 dimensional A0 through one layer of a neural network to, I guess, a 4x4x2 dimensional A1. So 6x6x3 has gone to 4x4x2. And so that's one layer of a convolutional net. Now, in this example, we had 2 filters. So we had, you know, 2 features, if you will, which is why we wound up with an output 4x4x2. But if, for example, we instead had 10 filters instead of 2, then we would have wound up with a 4x4x10 dimensional output volume, because we'd be taking 10 of these maps, not just 2 of them, and stacking them up to form a 4x4x10 output volume. And that's what A1 would be. So to make sure you understand this, let's go through an exercise. Let's suppose you have 10 filters, not just 2 filters, that are 3x3x3 in one layer of a neural network. How many parameters does this layer have? Well, let's figure this out. Each filter is a 3x3x3 volume. So 3x3x3. So each filter has 27 parameters, right? So it's 27 numbers to be learned. And then plus the bias. So that was the B parameter. So this gives you 28 parameters. And then if you imagine that on the previous slide, you know, we had drawn 2 filters, but now if you imagine that you actually have 10 of these, right? 1, 2, ... 10 of these, then altogether you would have 28 times 10. So that would be 280 parameters. Notice one nice thing about this is that no matter how big the input image is, the input image could be 1,000 by 1,000 or 5,000 by 5,000, but the number of parameters you have still remains fixed as 280, and you can use these 10 filters to detect features, you know, vertical edges, horizontal edges, maybe other features anywhere, even in a very, very large image with just a very small number of parameters. So this is really one property of convolutional neural nets that makes them less prone to overfitting. That you could, so once you learn 10 feature detectors that work, you could apply this even to very large images, and the number of parameters, you know, still remains fixed and relatively small as 280 in this example. All right. So okay, ကျွန်တော်ဒီတစ်ဖြတ်မှာအတူဆွေးနွေးကြည့်တာပေါ့ပြီးတော့ဟိုအသေးဝင်လာတဲ့အမလေးဟိုအမ cherry ဟုတ်အမဟိုရင်းနှီးမှုရှိတာခင်ဗျာဒီ CNN နဲ့ပတ်သက်ပြီးတော့အရန်တော့မရင်းနေဘူးဟုတ်ဒါပေမဲ့နည်းနည်းတော့လေးလာဘူးလေပေါ့နော်အဲ့လိုမျိုးတော့ရှိရဟိုဘယ်လိုပြောမလဲဒီလိုမျိုး detail တော့မဟုတ်ဘူးပေါ့စာပဲဖတ်ဘူးတာပေါ့နော်အဲ့လိုမျိုးဟုတ်ကဲ့ဟုတ်ရဆိုအဆင်ပြေပါတယ်ခင်ဗျာငယ်လေးရောဟုတ်မရှိဘူးရှင်
new neural network အကြောင်းရောဟိုရှင်းနေမှုရှိလား ညီမတို့ကလေအခုမှအစပဲသွားသေးရဆိုတော့လေတော်တော်တော့လိုက်ယူရမယ်နေတူတယ်ရှင်ဟုတ်ကဲ့ပါခင်ဗျဟုတ်တင်ယူဝေရော ဟုတ်လေးလာဘူးလေရှင် ဟုတ်ကဲ့ပါခင်ဗျဟုတ်ကဲ့ပါဟို Alex ရှမင်းဆိုတဲ့တယောက်ကအစ်စ်လား ရမင်းမတူလည်းမသိ ကျွန် ဘူး တော်နာမည်အပြည့် ရမင်းအသေးစိတ်တယောက်တော့ကျွန်တော်ခေါ်ထားတာ ဟုတ် အဲ့ဒါဆိုလာမပြောကိုစောထည့်လိုက်တာ group တွေထည့်လိုက်တာကိုစော ဟုတ်အခုထဲမှာစကားပြောတဲ့တယောက်လေဒါသူခီးသွားနေရဆိုတာကားပေါ်မှာကြည့်မယ်ဆိုတာတယောက် မှတ်မိပြီ ကဲပါစပါနော်မလေးရနည်းနည်းဒီ filter လေး အဲ့လောက်စကားပြောလို့တော့ကျွန်တော်မသိရဘူး ကိုစောရအားလုံးအဆင်ပြေသွားအောင်လေဒီလောက်ပါလားကိုစောနည်းနည်းလေးမင်းအရင်ဘက်ကဟာနည်းနည်း summarize အရင်လုပ်ပေးပါလားနည်းနည်းအဆင်ပြေသွားအောင်လို့လေအားလုံးလို့လေအကြမ်းမြင့်တော့ပဲကိုတည်တာ10မိနစ်15မိနစ်တော့အဆင်ပြေတာကိုတော့နည်းနည်းအကြမ်းမြင့်မောင်လေး note တွေရှိတယ်မလားပြီးပထမဟာလေနည်းနည်းအကြမ်းမြင့်လေးနည်းနည်းပြန် ဟုတ်ပြည့်ဆိုကျွန်တော်ကမသိလိုက်ဘူးကျွန်တော်မသိဘဲနဲ့အတန်ပိတ်ပြီးကျွန်တော်ကဗီဒီယိုကျွန်တော်ပြီးအောင်ကြည့်နေတယ် โอเคကိုစောအဲ့ဒီ V1 ဟာလေးကိုတစ်ချက်ပြန်ပြီးနည်းနည်းလေးပြန်ပြီးတော့နည်းနည်းအားလုံးလို့လေးနည်းနည်းပြန်ပြီး discussion လုပ်ပေးလိုက်နော်ကိုနော်အဆင်ပြေသွားအောင်လို့လေနော် အဲ့လေ ပြ သူဘာလို့ဝီဝဲအစမလဲ ဒီဘက်မဟုတ် ဆောင်လို့တော့သူတို့ကနားလေကြတယ် နည်းနည်းပေါ့နော်ဒီအဲ့ဒါဆို CNN နဲ့ပတ်သက်ပြီးနည်းနည်း intro လေးနည်းနည်းဒီအခုဒီခုနဗီဒီယိုကြည့်နေတယ်ဒီကြည့်ခင်ဒီသားနည်းနည်းတစ်ခုနှစ်ခုကိုပြန်ပြီးကိုအချင်းချင်းပြောရဲဆိုတဲ့ဘောလေးပေါ့နော်အားလုံးလုံး same floor ဖြစ်သွားအောင်လို့မလေးနည်းနည်း ကိုတို့ကဝါလို့လိုက်မယ်လေကိုတို့အခုလက်ရှိလုံနေတဲ့ဟာကိုတို့တစ်ချက်အရင်ဆုံးရှင်းလိုက်မယ် Okay သူတို့မိကုန်းထွက်လာကမှလိုအပ်ရင်ရှေ့ကဆက်ရှင်းမယ် Okay sure that round so better ကျွန်တော် summarize လုပ်ပေးလိုက်ရတယ်ဟုတ် အဲ့နောက်ပြီးတော့ အေးလို့ညီမင်းလုံးလိုက်ညီလုံးမင်းလုံးလိုက်ကိုတို့ကလို့ ဟုတ်အဲ့တော့ဟုတ်အဲ့တော့အစ်စ်တွေလည်းနည်းနည်းပါတော့ကျွန်တော်တို့နည်းနည်းလေးအာလူဖုတ်လိုက်ပဲပေါ့နော်ဒီ CNN ဆိုတာဘာလဲဆိုတာလေးပေါ့အဟောင်းနေလဲဟိုချက်လောက်ပြန်နားထောင်ပေးပါပေါ့နော်တကယ်ပြီးထပ်ဖြည့်ပြောခြင်းနဲ့ပြောလို့ရတယ်ပေါ့အဲ့တော့ဒီ CNN ဆိုတာကကျွန်တော်တို့ဒီ computer vision ဆိုတဲ့ဒီ field မှာသုံးတယ်ပေါ့နော် computer vision ဆိုတာဒီ AI ရဲ့ field တစ်ခုပဲပေါ့ကျွန်တော်တို့ဒီဓာတ်ပုံတွေဟိုပစ္စည်းရာဝတ္ထုတွေကျွန်တော်တို့လူတွေမြင်တဲ့ပုံစံနဲ့ဒီ computer မြင်တဲ့ပုံစံမတူဘူးပေါ့နော်အဲ့တော့ computer ကဒီဓာတ်ပုံတွေကိုသူတို့ဘယ်လိုမြင်ရလဲပေါ့အဲ့အကြောင်းဒါဒီဝိကွန်ရဲ့အစာလေးမှာပြောရတယ်ကျွန်တော်တို့မျိုးလုံးနဲ့ကြည့်မယ်ဆိုတော့ကျွန်တော်အခက်တော်လေးပြောလိုက်မယ်နော်ကျွန်တော်တချို့ဟာတွေတော့အသေးစိတ်တော့မပြောတော့ဘူးအဲ့မှာနော် computer vision မှာကျွန်တော်တို့image classification ရှိမယ် image classification ဆိုတာဒီပုံတွေကကြောင်လားခွေလားပြောတာရှိမယ် object detection ကကျတော့ဒီဓာတ်ပုံထဲမှာပါတဲ့ဒီအရာဝတ္ထုတွေကိုဖယ်ပစ္စည်းကတော့ဖယ်ရတယ်ဆိုပြီးမျိုးဒီ bounding box နဲ့ခတ်တာပေါ့နော်အဲ့ဒါ object detection ပေါ့နောက်ဒီ neuroscience transfer ကကျတော့ကျွန်တော်ဒီဓာတ်ပုံနှစ်ပုံပေါင်းပြီးတော့ပေါ့နော်ဒီဟိုကျွန်တော်တို့ phone app တွေမှာပြောရရင်เนาะသူကဒီ filter တွေဟိုပေါင်းလိုက်တယ်ဆိုတော့နောက်ပိုင်း phone app တွေမှာကျွန်တော်တို့မျိုးဓာတ်ပုံနှစ်ပုံရဲ့ဟာကိုပေါင်းပြီးတော့ကျွန်တော်တပုံနဲ့လုပ်လို့ရတယ်တွေ့ရတယ်ပေါ့အဲ့ဒါကကျွန်တော်တို့ဒီ computer vision မှာဒီ application လေးတွေတုံးနေတယ်ပေါ့okay ဒါလေးကလည်းဟိုထူမရှိဘူးcomputer vision မှာက computer ကဒီ image ကိုဘယ်လို detect လုပ်နေပေါ့နော်သူကဥပမာဆိုကျွန်တော်တို့ဒီပုံလေးမှာဆိုဒါကကျွန်တော်တို့အဖြူအမဲပုံလေးပေါ့နော်အဖြူအမဲပုံလေးမှာဒါဆိုကျွန်တော်တို့ကဒီ pixel alike ပေါ်တာပေါ့ကျွန်တော်တို့ဒီဓာတ်ပုံတွေမှာလည်း pixel တွေရှိလို့မျိုးဒီ image မှာလည်း pixel ရှိရပေါ့ဒါဆိုကျွန်တော်တို့ဒီဓာတ်ပုံတစ်ပုံပေါ့နော်ဒီဓာတ်ပုံတစ်ပုံမှာဒီ computer ဒီကွန်ပျူတာကဒီလိုအပိုင်းပိုင်းလေးနဲ့ခွဲပြီးနေတာပေါ့နော်အဲ့လုပ်တဲ့အချိန်မှာသူကဒီ detection နှစ်မျိုးရှိရပေါ့edge detection ရှိမယ် edge detection အမှကျွန်တော်တို့ horizontal ဒီမှာ horizontal edges တွေကိုကျွန်တော် detect လုပ်တာရှိမယ်ဒီ vertical edges တွေကို detect လုပ်တာရှိတယ်ဒီမှာ okay အဲ့တော့ကျွန်တော် vertical edges ဆိုတာဘာလဲဆိုတော့ကျွန်တော်ဒီပုံမှာကြည့်ရပါဒီပုံမှာဆိုဒါကလုံးဝ black and white ပဲဒါပေမဲ့ဒီမှာကသူကဒီ vertical edges ဆိုတာကျွန်တော်တို့ဒီပေါ့နော်ဒီ downlight ဖြစ်နေတဲ့ဟာတွေပဲ detect လုပ်တဲ့ဟာကိုကျွန်တော်ဒီပုံလေးမှာဆိုလဲကိုယ်ဝဲမြင်ပြင်ရတယ်ပေါ့နော်ကျွန်တော်တို့ဒီ vertical edges တွေကို detect လုပ်ပြီးတော့ဒီမှာပုံလေးကကျွန်တော်တို့ဒီလိုမျိုးဒီ downlight ဖြစ်တဲ့ပုံတွေကို detect လုပ်တယ် horizontal ကျတော့ကျွန်တော်တို့ဒီဒါဆိုလျှမ်းတန်းကြီးကို detect လုပ်ထားရပေါ့နော် horizontal edges တွေကိုပေါ့အဲ့ဒါကဒါက detection နှစ်မျိုးရှိရပေါ့နော်ပြီးတော့ဒီ
ဒီ convolution ဆိုတာပါတယ်ပေါ့ convolutional neural network ဆိုတာဘယ်လိုမျိုးလဲပေါ့နော်အဲ့တော့ convolution လုပ်တဲ့ဆိုတာကဒီအခုလောလောဆယ်တော့ဟိုနည်းနည်းဟိုရှုပ်နေမယ်ဒါပေမဲ့အခုကျွန်တော်နောက်အသေးနောက်ပိုင်းကျရင်တော့ဆရာအသေးစိတ်ပြောရမှာပေါ့နော်ဒီဆရာအထုနိုင်အခုလောလောဆယ် convolution လုပ်တယ်လို့ပဲမှတ်ထားပေးအောင်ပေါ့နော်ကျွန်တော်ပြီးတော့ဒါက detection လုပ်တယ်အဲ့တော့ဒီပုံမှာဆိုဒါဒီ301 8247အဲ့ဒါကြကျွန်တော်ရဲ့ဒီ colors တွေကိုပြောတာပေါ့နော်အဲ့တော့ colors တွေရှိမယ်ပြီးရင်နောက်တစ်ခုကဒါက input image ရှိမယ်နောက်တစ်ခုကကျတော့ဒီ convolutional neural network မှာတော့ပါသုံးဝင်သေးတယ်ဆိုတော့ဒီ filter ဆိုတာပါတယ်ပေါ့နော်အဲ့ဒါကိုကျွန်တော် kernel လို့လည်းခေါ်တယ်ပေါ့အဲ့ filter ဆိုတာအခုလောလောဆယ်ကျွန်တော် algorithm တစ်ခုလိုပဲသတ်မှတ်ထားလို့ရသေးရပေါ့နော်အဲ့တော့ကျွန်တော်တို့ဒါ input ရှိမယ်ဒီ filter ရှိမယ်အဲ့ဒါကိုအဲ့ဒီနှစ်ခုကိုကျွန်တော် convolution လုပ်လိုက်တယ်လို့ခေါ်တယ်ဘယ်လိုလုပ်လိုက်လဲဒီမှာနောက်ထပ်ဒါ output image လို့ပဲဆိုရပါဆိုတော့ကျွန်တော်ခြုံပြီးပဲပြောလိုက်ပေါ့နည်းနည်းတော့များတယ်ပြောတာဟုတ်အဲ့လို convolution လုပ်လိုက်တယ်ပေါ့နော်အမှန်မှာဆိုဘယ်လို algorithm ကဘယ်လိုသွားလဲဆိုတော့ကျွန်တော်တို့ဒီအကွက်လေးပေါ့နော်ဒါကကျွန်တော်တို့ဒီ student အကွက်လေးပေါ့အဲ့ student ကမှဒါဆို3 1သူက3 1နဲ့မြှောက်တယ်မြှောက်ပြီးတော့ကျွန်တော်တို့နောက်တစ်ခုဒီ1နဲ့1နဲ့ကိုမြှောက်တယ်ပေါင်းတယ်ကျွန်တော်တို့အမျိုးဆက်ပြီးလှုပ်သွားတယ်ပေါ့ဗျာဒီကျွန်တော်ဟိုတိကျလေးရှင်းအောင်ကျွန်တော် convolution ရှိတယ်ဟိုကျွန်တော်ဒါ animation လေးနဲ့ဆိုတော်လေးပြီးသားတယ်ပေါ့ဒီမှာပေါ့နော်ဒါကျွန်တော်တို့က filter လေးပေါ့ filter လေးကသူကဒီတကွက်ချင်းစီကိုအမျိုးသွားတယ်ပေါ့ဘယ်လိုလဲဆိုတော့ဒီမှာဆိုကျွန်တော်တို့ရဲ့ filter လေးကအဝါလေးဗျာအဝါလေးကအဲ့လိုမျိုးဟိုသူကတကွက်ချင်းစီဒီ image ကိုဟိုသွားတာပေါ့ဒါဆိုကျွန်တော်တွက်ထုတ်လိုက်တာပေါ့နော်ဒီ algorithm ကိုသုံးပြီးတော့ကျွန်တော်တွက်ထုတ်လိုက်တယ်နောက်ဆုံးရလာတဲ့ဟာကျွန်တော်တို့ convolve feature လို့ခေါ်တယ်ပေါ့ဒါကတော့ filters တွေအကြောင်းလေးအခုလောဆယ်နည်းနည်းတော့ရှုပ်နေမယ်ဒါပေမဲ့ကျွန်တော်တို့ ਨੇ တူသွားလိုက်တဲ့အချိန်မှာအဆင်ပြေပါမှာကျွန်တော်ခုကတော့ဒီနေ့ကြီးမဲ့ lesson ကိုဟိုအဆင်ပြေအောင်ကျွန်တော်ခက်တွတ်လေးပြောသွားပေးမယ်ဟိုဖြစ်နိုင်တော့ဗောနော်ဒီပြီးခဲ့တဲ့ video လေးတော့ကျွန်တော်ကြည့်စေချင်တယ်အဲ့တော့သူကအဲ့လိုတစ်ကွက်ချင်းစီသွားပြီးတော့ဟိုတွက်ထုတ်သွားတယ်ပြီးရလဲနောက်ဆုံးရလဲဟာကဒါ convert feature ပဲเนาะကျွန်တော် original image ထပ်ပို့ပြီးတော့သေးပါတယ်ဒါဆို6x6 ဆိုတဲ့ image size ကနေပြီးတော့4x40 ရောက်သွားတယ်ပေါ့နော်အဲကျွန်တော်တို့ဒါ convolution လုပ်လိုက်လို့ဒီနောက်ဆုံးဟာတွေရပါတယ်ပေါ့သူကဒီ computer vision ကနောက်ဆုံးဒီ image size လေးပိုသေးအဲ့လိုသေးလေးသူကဒီ features တွေကပို့ပြီးပေါ်လာပါတော့ဒါပါဆိုကျွန်တော်တို့ဒါပထမဆုံး image လေးအဲ့ဒါကိုကျွန်တော် convolution ထပ်လုပ်လိုက်တော့ကျွန်တော်ပို့ပြီးတော့ဒီ features တွေကို define ပို့ဖြစ်လာတယ်ပေါ့အဲ့ဒါကနောက်တစ်ခါ convolution ထပ်လုပ်လိုက်တဲ့အချိန်မှာကျွန်တော်တို့မျက်နှာတွေအထိပါတေချာပြီးတော့ဒီချာလေးမြင်ရလာတယ်ပေါ့နော်ဒါ convolution လုပ်ခြင်းဟာပေါ့ဒါအဲ့ဆိုကျွန်တော်ဒါလေးနဲ့တွဲပြီးတော့မြင်လို့ရတယ်ပေါ့ဒါကကျွန်တော် vertical edge detection ပဲရှိသေးတယ်horizontal edge detection နဲ့ကျွန်တော်တို့ဒီလိုပဲပေါ့နော်ဒါဆိုလည်းဒီလိုပဲကျွန်တော်တို့ဒါလေးကိုတဖြည်းဖြည်းခုနက convolution လုပ်သွားတယ်ဒီ GIF တွေအဲ့လိုမျိုးအဲ့လိုတစ်ခွက်ဒီစကားခွက်လေးကတစ်ခွက်ချင်းစီသွားပြီးတော့ကျွန်တော်တို့ဒါ element wise operation လုပ်တယ်လို့ခေါ်ရပေါ့နော်အဲ့လိုဆိုပြီးနောက်ဆုံးရလာတဲ့ဒီ file ကိုကျွန်တော်ဒီထဲကိုသွားထည့်တယ်ထည့်ပြီးကျွန်တော်တို့ဒီထဲလိုပဲမျိုးနောက်အကွက်လေးရွှေ့ပြီးတော့ကျွန်တော်တို့ဖြည့်သွားတယ်ပေါ့ okay edge detection မှာဒါ vertical ရှိတယ်ကျွန်တော်တို့ horizontal edge detection ရှိတယ်vertical နဲ့ horizontal ဆိုတာက vertical ဟာကိုကျွန်တော်တို့ဒီဖြောင်းပြန်လှန်လိုက်တယ်ပေါ့နော် column ကို row ပြောင်းလိုက်တာ horizontal edge detection ပြောဒီမှာဆိုရင်ကျွန်တော်တို့111ဆိုတဲ့ column လေးရှိရပေါ့အဲ့ဒါကိုကျွန်တော်တို့matrix မှာဆိုကျွန်တော်တို့ transpose matrix လို့ comment နဲ့တွေ့အဲ့လိုမျိုးပေါ့နော်ဒီ column ကို row column ပြောင်း column row ပြောင်းအဲ့လိုမျိုးပေါ့ဒါဆို column ကိုကျွန်တော်တို့ဒီ row ပြောင်းလိုက်တယ်ပေါ့နော်အဲ့ဆိုဒါ horizontal အတွက်ဒီ edge detection ပဲအဲ့တော့ကျွန်တော်တို့ပြီးတော့နောက်အရေးကြီးတာကကျွန်တော် filter အကြောင်းလေးနည်းနည်းတော့ရှင်းနေသွားပြီပြီးတော့ကျွန်တော် import ဒီ convert feature အကြောင်းနည်းနည်းတော့ရှင်းနေသွားပြီပဲပေါ့နော် okay ပြီးတော့နောက်ဒီ convolution CNN မှာခုကျွန်တော်တို့သွားနေဟာတွေကဒီ strikes တွေဒီ
paddings ဒီအကြောင်းလေးနည်းနည်းပါတယ်ပေါ့အဲ့တော့ကျွန်တော်ခြုံပြောရင်တော့ paddings ကတော့နည်းနည်းတော့များတယ်ပေါ့ဒါပေမဲ့အဓိက padding ကဘာလုပ်တာလဲဆိုတော့ကျွန်တော်တို့ဒီ original image ကကျွန်တော်ဒါလေးပေါ့နော်အဲ့ဒါကိုမှတစ်ဆင့်နောက်တစ်ခါဒါကကျွန်တော်တို့ရဲ့ original image လေးပေါ့နော်အဲ့ဒါကိုမှတစ်ဆင့်နောက်ထပ်ပေါ့နောက်ထပ်အကွက်ဒီလေးမျက်နှာမှာဒီအကွက်တစ်ခွက်စီထပ်ဖြည့်လိုက်တာပေါ့နော်အဲ့ဒါကတော့ဒါ padding ဆိုတဲ့ဟာလေးပေါ့နော်ခဏလေးအကွက်ဖြည့်လိုက်တာ padding လို့ခေါ်တယ်ပေါ့နော်ဘာလို့ကျွန်တော် padding လို့လုပ်လဲဆိုတော့ကျွန်တော်တို့ဒါဟိုအရင်ခေါက်ဗီဒီယိုမှာကျွန်တော်တူပြောပြီးသွားပြီအဲ့ဗီဒီယိုလေးလည်းဟိုတခြားတွေပြန်ကြည့်ပေးပါပေါ့နော်โอเคအဲ့တော့ padding စထားပါပဲပြီးတော့ padding လုပ်တဲ့အချိန်ကျရင်ကျွန်တော်ဒီ padding မှာဘာ value တွေဖြည့်လဲဆိုတော့0တွေဖြည့်တယ်တစ်ခါလေး1တွေဖြည့်တယ်ပြီးတော့ padding ကိုကျွန်တော်တို့ခေါ်ဝရှိရပါတော့ဒီ valid လို့ခေါ်နေတာက padding ကိုကျွန်တော်တို့မချဘူးoriginal image အတိုင်းပဲလုပ်တယ်လို့ခေါ်တယ်ကဲ same ဆိုရင်ကျွန်တော်တို့နားလိုမျိုးပေါ့နော်ဒီ padding ဟိုအပြင်ကနေပြီးတော့ဒီလေးမျက်နှာမှာအကွက်လေးထပ်ကွက်လိုက်တယ်ပေါ့အဲ့ဒါကိုအဲ့လိုမျိုးဆိုကျွန်တော်တို့ same လို့ခေါ်တယ်ပေါ့နော်ဒီကျွန်တော်အသေးစိတ်တော့မပြောတော့ဘူးကျွန်တော်တို့တခြားဗီဒီယိုလေးကြည့်ရအောင်ပါပေါ့နော်ပြီးတော့just now အဲ့ဆိုကျွန်တော်တို့ padding အကြောင်းနည်းနည်းတော့သိလာပြီလို့ထင်တယ်ပြီးတော့ဒီ striped convolution ကြောင့်ပေါ့နော်ဒီ strike လောက်တာကကြတော့ကျွန်တော်တို့ဒီမှာဆိုရင်တိတ်မသိတာဘူးဗျာသူကဒီ video animation လေးနဲ့မှသိတာပေါ့နော်ကျွန်တော်ပြီးခဲ့တဲ့ဟာလေးကျွန်တော်နည်းနည်းလေးကျွန်တော်ဒီက animation လေးနည်းနည်းပြမယ်โอเคဒါကကျွန်တော်တို့ဒီပုံမှန်လုပ်နေကြပါတော့ကျွန်တော်ဒီ filters လေးရနေပြီးတော့ဒီ import image ကိုဟိုတစ်ခွက်ချင်းစီယူရပေါ့ယူပြီးရင်ကျွန်တော်တို့ဒီ element wise operation လုပ်ပြီးရလိုက်တဲ့အဖြစ်ကိုကျွန်တော်တို့ဒီထဲဖြည့်ရပေါ့အဲ့တော့ strike ကဘာလုပ်လဲပေါ့နော်โอเคဒီမှာဆိုကျွန်တော်တို့ strike ကိုကျွန်တော် strike 2အနေနဲ့ strike ကို2လို့သတ်မှတ်ကြည့်အောင်နော် strike 2ဆိုတာကျွန်တော်တို့ဒီနှစ်ခွက်မြောက်ကိုဟိုကြော်သွားတယ်လို့ပြောကြမှာနော်ကျွန်တော်တာမန်ကျွန်တော်โอเคand just step it over by 2 steps. 2 steps ကျွန်တော်ကြော်သွားတာ We're going to make it hop over. အဲ့တော့ကျွန်တော်ဒီကွက်လေးကိုခါတိုင်းဆိုကျွန်တော်ဒီဟိုအကွက်ကိုမကြော်ဘဲနဲ့ယူသွားရပါတော့ကျွန်တော် strike ကို2ပေးလဲချိန်ကျကျွန်တော်တို့နှစ်ကွက်မြောက်ကိုကြော်သွားတယ်အဲ့တော့ကျွန်တော်တို့ရဲ့original ကoriginal ကဒီလိုပေါ့နော်ဒါကိုကျွန်တော်တို့လုပ်ပြီးသွားတဲ့အချိန်မှာဒီနောက်ဒီကွက်ကိုကျွန်တော်တို့ခုံကြော်သွားတယ်ပေါ့နော်ဒီကွက်ကိုကျွန်တော်တို့ဆက်မလုပ်တော့ဘူးကျွန်တော်ကြော်သွားတယ်ပေါ့အဲ့ဒါကိုကျွန်တော်တို့ဒါ strike 2ပေးနေကျွန်တော်နှစ်ခွက်ကြော်တယ်လို့ယူဆလို့ရတယ်အဲ့ဒါက strike လောက်တာက okay အဲ့လောက်ဆိုကျွန်တော်တို့ဒီ strike ကြောင့်နည်းနည်းလေးတော့ရှင်းနေမယ်လို့ကျွန်တော်ယူဆရတယ်အဲ့တော့ကျွန်တော် strike လောက်တာက horizontal မှာလိုမျိုးဟိုနှစ်ခွက်ကြော်လို့လည်းရနှစ်ခွက်ကြော်တယ်ပြီးတော့နောက် strike 2ပေးတဲ့အချိန်ကျရင်ကျွန်တော်တို့အောက်ဘက်ကိုခြံရောက်တဲ့အချိန်ကျရင်လည်းကျွန်တော်တို့ဒီအကွက်လေးကိုကြော်ရတယ်ပေါ့နော်ဒီဒုတိယမြောက်အကွက်ကိုကျွန်တော်တို့ဆင်းသွားရတယ်ပေါ့ဒါကstrider လောက်တာပေါ့ဘာလို့ strider တွေပါလောက်လဲဆိုတာကတော့ကျွန်တော်မပြောပြတော့ဘူးဒီဆရာပြောတဲ့ဟာတွေကိုဟိုချင်းနားထောင်ကြည့်ပါနော်ပြီးတော့ကျွန်တော်တို့ရဲ့ discussion လောက်တာကိုလည်းပြန်ကြည့်ပေးပါ okay အဲ့တော့ခုနကကျွန်တော်တို့ပြောနေတာကဒါကဟို black and white image တွေပဲပေါ့နော်okay အဲ့တော့ကျွန်တော် color image တွေဆိုရင်ရောဒီ computer ကဘယ်လိုမြင်ရတယ်ပေါ့နော်ပြီးတော့ဒီ filter ကိုကျွန်တော်တို့တနည်းအားဖြင့် kernel လို့လည်းခေါ်တယ်ပေါ့နော်ဒီမှာတော့ကျွန်တော် filter ဆိုပြီးတော့ပဲသုံးပါမယ်အဲ့တော့ဘယ်လိုမျိုး꿰သွားလဲပေါ့နော် 3D image တွေဆိုရင် okay အောက်မှာ okay အဲ့တော့ကျွန်တော်တို့ 3D image ဆိုတာကကျွန်တော်တို့ဒီ red green blue color ကိုအခြေခံပြီးတော့ပဲကျွန်တော်တို့ color set ထားတာပေါ့နော် color image အဲ့တော့အဲ့လို 3D image တွေဆိုကျွန်တော်ဘယ်လိုမြင်ရလဲဆိုတော့တပုံနဲ့ဟိုဒီ student ကတစ်ခွက်တည်းမဟုတ်တော့ဘူးเนาะ3 dimension ဆိုတော့ဒီ red အတွက်ဒီတစ်ခု green အတွက်တစ်ခု blue အတွက်တစ်ခုဆိုပြီးတော့ကျွန်တော်တို့ဒီအချက်လေး၃ချက်ကိုသူကဟို stack လုပ်ထားတယ်ပေါ့နော်ပေါင်းဟိုပုံထားတယ်ပေါ့ကျွန်တော်တို့အဲ့ဆိုရင်
အဲ့တော့ဒီ original image size 咧ကျွန်တော်တို့ဒါ6 into 6ပေါ့နော်အဲ့ဒါအောက်မှာကျွန်တော်တို့နောက် color 3 dimension ဆိုတော့ကျွန်တော်3 into 3လို့ခေါ်ရဲပေါ့နော်အဲ့မှာဆိုကျွန်တော်တို့ဒါဆို height ခေါ်တယ်သူက width height အရင်မလားပေါ့နော်သူက height width ပြီးရင်နောက်ဆုံးအောင်ကျွန်တော်တို့ channel လို့လည်းခေါ်သေးရပေါ့ဒါဆို channel 3ခုရှိတယ် red green blue ပေါ့နော်အဲ့တော့ import image ကကျွန်တော်တို့ green ဟို color ဖြစ်တဲ့ဆိုမှတော့ကျွန်တော်တို့ဒီ filters ကလည်းသူက color light ဖြစ်သွားတာပေါ့အဲ့ဆို filters ကလည်း red အတွက် green အတွက် blue အတွက်ဆိုပြီးတော့ရှိတယ်အဲ့တော့ဒါဆို3 into 3ကကျွန်တော်တို့ဒါသူ့ရဲ့ size လေးပေါ့နော်နောက်ဆုံး3ကကြတော့ကျွန်တော်တို့3ခုကို stack လုပ်ထားတယ်လို့ဆိုလိုချင်တာပေါ့နော်အဲ့တော့ okay output image ကတော့ကျွန်တော်တို့4 into 4ပဲပေါ့ okay ကျွန်တော်တို့ color လေးနဲ့ကြည့်အောင်အဲ့ဆိုကျွန်တော်တို့ပုံမြင်သွားမယ်ပေါ့နော်အဲ့တော့ကျွန်တော် 6 into 3ရှိမယ်3က color 3ခုကိုစားပြုတယ်ကျွန်တော်ဒါတွေပါပဲအမှမှာကျွန်တော်တို့ဒီပေါ့နော်ဒါဆိုဒီ green red dress ကို red dress တစ်ခါလုပ်တယ်ပေါ့အမျိုးဒီလောက်သွားပြီးတော့ element wise operation လောက်သွားပြီးတော့ဒီမှာပြန်ဖြည့်သွားတယ်ပေါ့နော်နောက်ဆုံး4 into 4ရှာတယ် okay အဲ့တော့ကျွန်တော်တို့ဒါကကျွန်တော်တို့ filters တွေကကျွန်တော်တို့ edge detection အတွက် filter ရှိမယ် vertical အတွက် detection အတွက်ကျွန်တော် filter ရှိမှာအဲ့တော့ဒီ import image ကိုကျွန်တော် filter တစ်ခုတည်းနဲ့လုပ်လို့ရတာမဟုတ်ဘူးပေါ့နော်ကိုကြိုက်တဲ့ filter အရေးအတွက်ပေါ်မူတည်ပြီးလုပ်လို့ရတယ်အဲ့တော့ filter တစ်ခုထပ်ပို့ပြီးတော့convolution လုပ်တဲ့အချိန်ကျရင်ကျွန်တော်ဘယ်လိုလုပ်လဲပေါ့ okay ဒီမှာဆိုကျွန်တော်တို့ဒီ multiple filters တွေလာပြီပေါ့နော်ကျွန်တော်ဒါ import image okay ဒါလေးကဒီ vertical edge detection အတွက်ဒါ filter လေးပေါ့သူ့ရဲ့ algorithm လေးပေါ့နော်ဒါ horizontal edge detection ဟာလေးပေါ့ okay အဲ့တော့ကျွန်တော်ဘယ်လိုလုပ်လဲပေါ့ကျွန်တော်ဒီနေ့ပြောမယ့်ဟာလေးကလည်းဒါလေးနည်းနည်းဆက်တယ်ပေါ့နော် okay အဲ့တော့ဒါကokay ဒီ star လေးကဘာကိုစားပြုလဲဆိုတော့ဒါ convolution လုပ်တယ်လို့ခေါ်တယ်ပေါ့နော်ဒါမြောက်တာတော့မဟုတ်တာ convolution ဆိုတဲ့အခေါ်အဝေါ်လေးပေါ့ okay အဲ့ဒါဆိုဒီမှာဆိုကျွန်တော်တို့ပထမဆုံးအပေါ်အတွက်ပဲချက်တော့ကြည့်ကြအောင်ပေါ့နော်အဲ့တော့ပထမဆုံးပုံတော့ကကျွန်တော်တို့ဒီအတိုင်းပဲဟိုရိုးရှင်းတယ်ဘာမှတူမရှိဘူးအဲ့တော့နောက်ဆုံး output image ကကျွန်တော်တို့4 into 4ဆိုပြီးတော့ကျွန်တော်တို့ထွက်လာရပေါ့နော်ဒီ output image အဲ့တော့နောက် filter အတွက်ကိုကြည့်အောင်နောက် filter အတွက်လည်းဒီလိုပဲဒါလည်း4 into 4ဆိုပြီးတော့ထွက်လာရပေါ့အဲ့တော့ဒီနောက်ဆုံးထွက်လာတဲ့ဒီ output ဟာကိုကျွန်တော်တို့ပြန်ပြီးတော့သူက stack လုပ်တယ်ပေါ့ stack လုပ်တယ်ဆိုတော့ okay ဒါဆိုကျွန်တော်တို့ဒါဆိုတစ်ခုနှစ်ခုအဲ့ဒါကိုကျွန်တော်တို့ stack လုပ်တဲ့အချိန်မှာဓမ္မလေးကဒါပထမဆုံးတစ်ခုနောက်ကဟာလေးကဒါဒုတိယတစ်ခုပေါ့နော်အမှန်မှာဒီ 4 into 4ကဒါဒီ height နဲ့ width ကိုပြောတဲ့ဟာလေးပေါ့နောက်ဆုံး2ဆိုတဲ့ဟာကဘာကိုစားပြုလဲဆိုတော့ကျွန်တော် filters နှစ်ခုနဲ့convolution လုပ်လို့ရတဲ့ result ကိုပြောတာပေါ့အဓိကတော့ဒီ filter ရေအတွက်နှစ်ခုနဲ့လုပ်ထားတဲ့ဟာလို့သူကပြောတာပေါ့နော်okay ကျွန်တော်ပြောရတာခုလောဆယ်ဒါဟို CNN တစ်ခုလုံးရဲ့ဟာမဟုတ်ဘူးเนาะကျွန်တော်ဒီ summary အနေနဲ့ပြောတာပေါ့အဆင်ပြေတော့ကျွန်တော်တို့discuss လုပ်ထားလေးပြန်ကြည့်ပေးပါဟုတ်အဲ့တော့ကျွန်တော်တို့ကဒီနေ့တော့ကတော့ဒီဒါနဲ့ပတ်သက်ပြီးတော့ဆရာကရှင်းပြထားတယ်ပေါ့ဟုတ်အဆင်ပြေကြလားခင်ဗျာဟုတ်နည်းနည်းလေးတော့ရှုံနေမယ်เนาะဟုတ်ဒီမှာလေဒီနေ့ဟာဆက်ရှင်းလို့ရပြီနော်ဆက်ရှင်းလိုက်နော်ဟုတ် okay အဲ့တော့ကျွန်တော်တို့ဒီနေ့ကဟာတင်ချလေးနည်းနည်းပါတယ်ပေါ့နော်ဟိုဒီ value တို့ဘာလို့ဆိုတော့ဒါကျွန်တော် algorithm လို့ပဲလောလောဆယ်တော့သတ်မှတ်အောင်ပေါ့နော်ဟိုအသေးဝင်လာနေအမှားတွေအတွက် okay အဲ့တော့ကျွန်တော်တို့ခုနကဒီ RGB color ရှိတဲ့ image လေးတစ်ခုရှိမယ်အမှန်မှကျွန်တော် filters နှစ်ခုနဲ့လုပ်ထားရပေါ့နော်အမှန်မှနောက်ဆုံးရလာတဲ့ဟာပေါ့နော်ဒီ4 into 4ကိုကျွန်တော်တို့ဒီမှာပြောတော့ဒါတော့ general ရပဲပေါ့နောက်အသေးစိတ်ပြန်ကြည့်မယ်ဆိုတော့ဒီနောက်ဆုံး bias ကိုပါတော့ပေါင်းထားရပေါ့ bias ကိုပေါင်းပြီးမှဒီရလာတဲ့ဟာ value ဆိုတဲ့ algorithm လေးကိုကျွန်တော်တို့ဟိုအရင် course တွေလိုက်လုပ်တဲ့လူတွေကတော့ value ဆိုတာပါလဲဆိုတော့သိရပေါ့ဒါပေမဲ့ဒါ algorithm လို့ပဲသတ်မှတ်ထားပြီပေါ့ဒီ algorithm လေးသုံးပြီးရဲ့အချိန်ကျမှနောက်ဆုံးဒီ4 into 4ဆိုရယ်ဒီ output image လေးထွက်လာတာပေါ့ဒီအောက်က filter ဆိုလည်းအတူတူပဲဒီ value ကိုသုံးပြီးတော့ပဲ
ကျွန်တော်ထွက်လာတယ်နောက်ဆုံးကျွန်တော် bias လေပေါင်းထားသေးရပေါ့ okay ဒါကပြီးတော့ဒီသင်္ချာ equation ကိုတော့ကိုစော်မိခိုင်ရှင်းပြမယ်ပေါ့နော်ကျွန်တော်ဒီသင်္ချာနဲ့ရန်သိမကျွမ်းဘူးပေါ့ okay အဲ့တော့ဒါကကျွန်တော်တို့ဒီ2 filters ပေါ့နော် okay 10 filters ဆိုရင်ကျွန်တော်တို့ဘယ်လိုတွက်မလဲပေါ့နော်10 filters ဆိုရင်သူရဲ့ဒီ parameters ကဘယ်လောက်လဲပေါ့နော်အဲ့ဒါဆိုကျွန်တော်တို့ခုနဆရာပြောသွားလို့ပေါ့ဒါဆို33နီကို93နီ20ခုပေါ့ဒါဆိုဒီ filters တစ်ခုအတွက်ကိုကျွန်တော်အရင်တွက်ကြည့်တာပေါ့နော် filter 2က20ခုရှိရပေါ့အဲ့ဒါအောင်မှကျွန်တော်တို့ bias ကအမြဲပေါင်းရတယ်ပေါ့ပေါင်းလိုက်တော့ကျွန်တော်တို့ total 28 parameter ရှိရပေါ့အဲ့ဒါအောင်မှ10 filter ဆိုတော့10နဲ့နှောက်ရတော့ဒါကတော့ရှင်းရှင်းလေးပါနော်ဒါ280 parameters ပေါ့ဟုတ်ကျွန်တော်ကတော့ဟုတ်ဒီလောက်ထိနားနေတာပါတယ်ဟုတ်ကိုဆိုမင်းနည်းနည်းဟုတ်ဖြည့်ပြောပြပါအောင်ဟုတ်ဟိုလေကျွန်တော်တို့ဒီနေ့လက်ချာကျွန်တော်ကတဝက်တီပြီးသွားရလားမသိဘူးကျွန်တော်ဒီဘက်ကကြည့်လိုက်တာဒီမထားမိတာဟုတ်တယ်ကျွန်တော်ခုနကဟိုလေခုနအဲ့ဟိုပြောတဲ့ဒီ equation ပေါ့နော် equation ကကျွန်တော်တို့ကအရင်ဆုံး z1 ပေါ့အရှင်းမှာဒီ z superscript 1ဆိုတာရှိရလေဒီ equation မှာအရှင်းဆုံးအပေါ်ဆုံးမှာ z1 အဲ့တော့ z1 ဆိုတာကကျွန်တော်ဒီ convolution လုပ်တဲ့ z1 ကိုကျွန်တော်တို့ဆိုလို့အဲ့တော့ z1 equal ဒီပါလေဒီ w superscript 1 w1 a1 plus b1 ပေါ့ဆိုတော့အဲ့ project ကတော့ဘာလို့ဆိုလိုတာလဲဆိုလို့ရှိရင်ဒါကကျွန်တော်တို့ဒီ convolution ဟိုလို့ထွက်လာတဲ့ output ပေါ့ဆိုတော့ w ကကြတော့ကျွန်တော်တို့ရဲ့ဒီ parameter တွေပေါ့နော်ဒါသူအရင်တော့ပြောတယ် w က parameter တွေa ကကြတော့ကျွန်တော်တို့ input ပေါ့ဒီမှာဆိုလို့ရှိရင်ကျွန်တော်တို့ input က6 into 6 into 3ဖြစ်မှာဒါ6 into 6 into 3ပေါ့နော်ဒါ a အဲ့ w နဲ့ a နဲ့သူက convolution process သူကဒီလုပ်တဲ့သဘောတရားသူကပြောတာပေါ့နော် convolution process လုပ်တာကိုလုပ်တယ်ပြီးတော့သူက bias stand ကြီးကိုသူကပေါင်းတယ်အဲ့တော့ရရှိလာတဲ့ဒီ output ပေါ့ရရှိလာတဲ့ဒီ output ကိုသူကနောက်ထပ်သူက function တစ်ခုထပ်ခံတယ် RELU function ခံတယ်ဆိုလိုတာက RELU function လို့ဆောင်ချက်ကကျွန်တော်ဒီအနှုတ်ကိန်းတွေကို0ပြောင်းလိုက်တာပေါ့နော် RELU function ရဲ့လို့ဆောင်ချက်ကအဲ့တော့ကျွန်တော်က A1 ရလာဆိုလိုချင်တာကသူ့ရဲ့ဒီ process ကသူကဘာလို့ဆိုလိုချင်တာလဲဆိုလို့ရှိရင် convolution layer တစ်ခုရဲ့အလုပ်လုပ်ဆောင်ပုံကိုသူက mathematical နည်းလေးနဲ့ဖော်ပြလိုက်တာmathematical နည်းနဲ့ဖော်ပြတဲ့အခါမှာကျွန်တော်ဟိုအရင်တော့လေ့လာခဲ့တဲ့ဒီ neuron တစ်လုံးရဲ့အလုပ်လုပ်ဆောင်ပုံကိုသူကအခြေခံထားတယ်တခြားပြန်ကြည့်လို့ရှိရင် weight နဲ့ကျွန်တော် A နဲ့ A က input ပေါ့နော် weight နဲ့ကျွန်တော် input နဲ့မြှောက်တယ်ပြီးရင် bias ပေါင်းတယ်ထွက်လာတဲ့ output က z ဖြစ်မယ်အဲ့ဒီ z ကိုကျွန်တော် activation function နဲ့ကိုထည့်လိုက်တယ် activation function နဲ့ကိုထည့်လိုက်ပြီးတော့ထွက်လာတဲ့ output A ရမှသာလည်းရင်အဲ့ဒီအလွှာရဲ့ output အစစ်ပေါ့လို့ကျွန်တော်ကအဲ့အလွှာထဲမှာကျွန်တော် process နှစ်ခုပါတယ်ကျွန်တော် w နဲ့ a နဲ့မြှောက်ပြီးတော့b ပေါင်းတဲ့ process တစ်ခုရဲ့တက်လာတဲ့ output ကို activation function နဲ့ကိုထည့်ဆိုတဲ့လုပ်ဆောင်ချက်နှစ်ခုပါတာပေါ့နော်ဒီမှာကျွန်တော်တို့မြင်ရမှာက w နဲ့ a နဲ့လုပ်တဲ့လုပ်ဆောင်ချက်ကကျတော့ convolution process လို့မြင်ရဒီမှာကျတော့ကျွန်တော်တို့ပုံမှန်အရင် feed forward neural network မှာဆိုလို့ရှိရင် w နဲ့ a နဲ့ကိုကျွန်တော်ကဒီတိုင်းမြှောက်လိုက်တာပေါ့နော်မြှောက်ပြီးတော့ရလာတဲ့ရလာကိုကျွန်တော် b ပေါင်းတယ်ဒီမှာဆိုလို့ရှိရင် w နဲ့ a နဲ့မြှောက်တာတော့ဟုတ်တယ်သို့တော့သူက convolution process နဲ့မြှောက်တာ convolution process ဆိုတာကဒီခုနကသူညီလေးပြောတာဆိုလို့ပဲသူ element with ဒီမြှောက်တာပေါ့နော် element with product အတိုင်းပဲကိန်းတစ်ခုချင်းနဲ့မြှောက်တာပြီးတော့အောက်ရလက်ကိုပေါင်းလိုက်တာအဲ့တော့သူကအဲ့ဒီလှုပ်ဆောင်ချက်ကိုကျွန်တော်တို့မြင်အောင်လို့သူကဟိုပေါ့ mathematical equation နဲ့သူကပြတာအဲ့တော့ပို့ပြီးတော့မြင်လို့အောက်မှာအဲ့ဒီခုနအောက်မှာပုံအတုံးလေးတွေပါတယ်အဲ့အောက်မှာအတုံးလေးတွေလေဟိုတော့6 into 6 into 3ပေါ့နော်အဲ့တုံး6 into 6 into 3ကကျွန်တော် A ဖြစ်မယ်ဆိုလိုတာ input ဖြစ်မယ်အဲ့တော့အဲ့6 into 6 into ဟို3ကနေပြီးတော့ကျွန်တော်ရလာမယ့် output က4 into 4 into 2ဖြစ်မယ်ဆိုလိုတာလေဒါ output အဲ့တော့နောက်ဆုံးဟာကကျတော့ A ဒီအရှိရဝင်လဲကောင်က A ချင်းတူနေတယ်သို့တော့သူကဘလို့ခွဲထားလဲဆိုလို့သူကအလွှာတွေကိုခွဲထားလိုက်တာအဲ့တော့အရှိရဟာကျတော့ကျွန်တော် input ဖြစ်တဲ့အတွက်ဟိုတခုသတ်မှတ်လိုက်တာပေါ့နော်နောက်ကဟာလည်းတခုသတ်မှတ်လိုက်တာဘာဖြစ်လို့နောက်ကဟာလည်း A ပဲဖြစ်ရတာလဲဆိုလို့ရှိရင်ဒီအလွှာရဲ့ output ကနောက်ထပ်အလွှာတွေကိုသူ input အနေနဲ့ဒီမှာဖြစ်တဲ့အတွက်သူက A လို့ပဲသူပြန်သတ်မှတ်တာသူကသဘောတရားအဲ့လိုမျိုးအဲ့ကြောင့်သူကပြောတယ်အောက်မှာသူကကျွန်တော်ဒီအောက်တဲ့စီးကြည့်လိုက်မယ်လေအောက်မှာကျွန်တော်ဗာတွေ့လဲဆိုလို့ရှိရင်အဓိကသတ်မှတ်ပေးမှာပါလဲဆိုတော့အလွှာတွေကိုသတ်မှတ်ပေးရမှာရောသွားမှာဆိုလို့ဒီမှာတော့ခုနကကျွန်တော် notation လေးတွေ့လိုက်တယ်ဆိုတော့ဒီ A ဆိုလို့ရှိရင်ဒီ A ကဘယ်အလွှာရဲ့ output လဲပေါ့နော် A super script ဟိုမှာ L လေးတွေပါတယ်ဘယ်အလွှာရဲ့ output လဲဆိုတော့ကျွန်တော်သိအောင်လုပ်အောင်ဆိုလို့ကျွန်တော်အဲ့လိုပဲဟို0ဘာလို့လဲသူအဲ့လိုမျိုးလေးရှိရ super script တွေသူခံထားတယ်ဒီဥစ္စာရဲ့ဒီသင်္ချာသဘောတရားအဲ့လိုလေးတို့အောက် slide ကြည့်အောင်အောက် slide မှာသူဘာရေးထားလဲမသိ
အဲ့တော့ तू ကဥမာ तू ပါရာမီတာတန်ကြီး तू ကတွက်ပြပါရာမီတာဘယ်လောက်ရှိလဲဆိုတာ तू ကတွက်ပြအဲ့တော့တဲ့ तू ကအကဲသူ့ရဲ့ပု္ပ္ပစာကဲ3 into 3 into 3ဆိုလို့ကျွန်တော်ကဘာလဲဆိုလို့ရှိရင်ဒီကျွန်တော်တို့ဒီ color channel ပေါ့နော် color channel ကိုကျွန်တော်ကဒီဟောပေါ့ convolution လုံးမဲ့ filter ပေါ့နော်တနည်းပြောလို့ရှိရင်ဒီ kernel ပေါ့ kernel ရဲ့ size က3 into 3ရှိမယ်သူ့ရဲ့ဒီ channel က color channel ဖြစ်တဲ့အတွက်3ပါမယ်ပေါ့နော်အဲ့တော့3 into 3 into 3ရှိရဲ့ size ဟုတ်ပြီနော် filter အရွယ်စားအဲ့လိုအရွယ်စားကျွန်တော်အရေအတွက်ကို10ခုသုံးမယ်10ခုသုံးမယ်ဆိုလို့ရှိရင်တဲ့အဲ့ဒီခုနပြောတဲ့ကျွန်တော်ဒီ convolution layer ပါရာမီတာဘယ်လောက်ရှိမလဲအဲ့ဒီနေ့မှာပါရာမီတာဆိုတဲ့စကားလုံးပါလာပြီအဲ့တော့ပါရာမီတာဆိုတာကဘာကိုဆိုလိုတာလဲဆိုလို့ရှိရင် convolution နဲ့အလွှာမှာဆိုလို့ရှိရင်ပါရာမီတာဆိုတာကအဲ့ filter အရွယ်စားနဲ့ filter အရေအတွက်စုစုပေါင်းပမာဏကိုပြောတာဒါပါရာမီတာအရေအတွက်အဲ့ပါရာမီတာအရေအတွက်ဆိုတာကကျွန်တော်တို့ခုနတနည်းပြန်ပြောလို့ရှိရင်ခုနကျွန်တော်အပေါ်မှာကျွန်တော်ဆွေးနွေးခဲ့တဲ့ဒီ feature တွေပေါ့နော် age တို့ဒီအဆောင်းတွေအတဲ့တွေဘာညာ down zone တွေပေါ့နော်အဲ့ဒီဟာတွေကိုပဲဆိုတော့ကျွန်တော်အဲ့ဒီကောင်တွေရဲ့ဟိုတန်ဖိုးတွေပေါ့နော်နောက်ကမှတန်ဖိုးတွေအညိုနှုတ်ကို CNN ကို train နေဆိုတာလေအဲ့ဒီပါရာမီတာတန်ကြီးတွေကိုကျွန်တော်ကဟိုတစ်တော်မှန်ကန်အောင်ရှာတာဒီပြောလို့ရှိရင်ဒီပါရာမီတာတန်ကြီးဆိုတာခုနကျွန်တော်ပြောဒီ HD တက်လုပ်တဲ့ filter လေးတွေအဲ့ filter တွေကိုကျွန်တော်ကအခြေအနေမျိုးမှမှန်ကန်အောင်ရှာတာအဲ့တော့ကျွန်တော်တို့ရှင်းပြီအဓိကကဘာလဲဆိုလို့ရှိရင်ပါရာမီတာဆိုတာသူတို့ပဲအဲ့တော့ train နေဆိုတာအဲ့တန်ကြီးတွေကိုချိန်တာအဲ့ပါရာမီတာတန်ကြီးတွေများလေ training process ကကြာလေပဲအဲ့တော့ကျွန်တော်ပြန်ပြောအောင်ဒီမှာကျွန်တော်တို့ကဒီပါရာမီတာအရေအတွက်ဘယ်လောက်ရှိလဲဆိုလို့ရှိရင်လွယ်လေးရယ်ကျွန်တော်ကဒီ filter size ဖြစ်တဲ့3 into 3 into 3ကိုကြောက်လိုက်မယ်အဲ့တော့3 3 9 9 3 29ခုကိုသူကနောက်တစ်ခုကဘာပါသေးလဲဆိုလို့ရှိရင် bias တန်ကြီးတစ်ခုပါတယ် bias တန်ကြီးအမြဲတမ်းပါတယ် bias တန်ကြီးဆိုတော့ကိန်းဂဏန်းတစ်ခုပဲအဲ့တော့ bias တန်ကြီးကိုထပ်ပေါင်းလို့ရှိရင်22မှာ8ဖြစ်သွားအဲ့တော့ filter တစ်ခုကိုကျွန်တော်ပါရာမီတာပမာဏ28ရတယ်အဲ့တော့ filter 10ခုဆိုလို့ရှိရင်ပါရာမီတာ280ရတယ်အဲ့တော့ဆိုလိုတာကကျွန်တော်က convolution layer မှာ3 to 3 to 3အရွယ်စားရှိတဲ့ filter 10ခုကိုသုံးထားမယ်ဆိုလို့ရှိရင်အဲ့ဒီ convolution layer မှာပါရာမီတာပမာဏ280ရှိတယ်လို့ကျွန်တော်အလွယ်တကူတွက်လို့ရတယ်တော့ဘာလို့သူကဒီအဓိကလုံဆောင်ချက်ကဒီမှာသူကဒီပါရာမီတာပမာဏကိုသူကတွက်ပြတာပေါ့နော်ဒီအဆင့်တရားတော့ဒီဟိုသဘောပေါက်လားမသိဟုတ်ကဲ့ဟုတ်ဟာဒီဟုတ်ဘာမတ် cherry ဟုတ်စင်ပြေလားခင်ဗျနည်းနည်းလေးတော့ရှုပ်နေပါနော်ပြေးပါတယ်ခုထိတော့ဟုတ်ဟုတ်ကဲ့ဟုတ်ကဲ့အငယ်လေးရောဟုတ်ကြည့်ပါတယ်ဒါနဲ့လေကိုတက်တယောက်တော်တော်လေးညင်နေရောအတန်လုံးဝမကြောက်ဘူးလေကိုတက်ရအတန်လောက်ပါအောင်ဒါမှအိပ်ပျော်နေတာကိုတက်ရဟယ်လိုကို speaker အင်္ဂလိပ်စာလေးနဲ့လှုပ်ရှုပ်နေတယ်တူတယ်ဟုတ်ပြီမမေအဲ့ဆိုဟယ်လိုကညီမမီးကြည့်ရလားညီမလေးဟုတ်ဒီကိုသမင်းဖြစ်မယ်convolution လုပ်ပြီးလို့ရှင်တော့အောက်ပို့ရတာအောက်ပို့ကနောက်တစ်ခါ convolution လုပ်လို့ရှင် input ဆိုတော့အကြံသုံးမဲ့ဖြစ်တာတွေကဟောဘယ်လိုပြန်အသစ်ပြန်ရှာမှာဒါကိုရှိပြီးသားဝယ်ပြန်ပြင်ရမှာဟိုပေါ့ဟိုတနည်းပြောလို့ရှိရင်အသစ်ရှာတာပေါ့လေဘာဖြစ်လို့လဲဆိုတော့ကျွန်တော် convolution layer တိုင်းမှာကျွန်တော်ကဒီ filter တွေရှိတယ်နီးပြောရင် kernel တွေရှိတာပေါ့လေကျွန်တော်တို့ရဲ့အဓိကလုပ်ဆောင်ချက်ကဒီဟာဆိုလို့ရှိရင်ဒါပထမ convolution layer အကြောင်းကိုသူကရှင်းပြနေတယ်ဘာလို့ convolution layer မလာသေးဘူးအဲ့တော့ဥပမာနေတဲ့ပထမ convolution layer မှာသူကဒီ feature တွေကိုရှာဖို့အတွက်ပေါ့နော်သူက filter သုံးထားတယ်3 into 3 into 3ပေါ့အဲ့တော့ဥပမာဒီပု္ပ္ပစာမှာကျွန်တော်ကဒီဥပြထားတဲ့ထဲမှာကျွန်တော် filter 2ခုပါတယ်နော်အဲ့ filter 2ခုနဲ့ကျွန်တော် image ကို convolution လုပ်လိုက်တဲ့အခါမှာကျွန်တော်တို့ output ရောက်သွား feature map နော်အဲ့ output ကိုကျွန်တော်နောက်ထပ် convolution layer မှာထပ်ပြီးတော့ကျွန်တော် convolution process လုပ်မယ်convolution process လုပ်မှာဖြစ်တဲ့အတွက်ကျွန်တော်နောက်ထပ် feature တွေထပ် sorry နောက်ထပ်ဒီကျွန်တော်ဒီပေါ့နော်ဒီ filter တွေကနေအသစ်ထပ်သုံးအောင်ဘောပေါက်လားမသိအသစ်ထပ်သုံးအောင်ဟုတ်ပါပါအသစ်ထပ်သုံးခြင်းကျွန်တော်ကဒီ output တစ်ခုထပ်ရလာလိမ့်မယ်အဲ့လိုပဲကျွန်တော် convolution အလောထပ်ပြီးတော့သုံးမယ်ဆိုလို့ရှိရင်အဲ့ convolution အလောမှာသူ့အတွက်တီးတက် filter တက်ရှိတယ်ဆိုတော့ကျွန်တော်အလောတိုင်း convolution အလောတိုင်းမှာသူ့ရဲ့ filter တွေရှိတယ်ခုနကတစ်ခုနဲ့မတူရောလဲမရောဒီသဘောပေါက်လားမသိဟုတ်မေးခွန်းအဲ့ဒါလားမသိဟုတ်တယ်ဟုတ်ကဲ့အဲ့ဆိုနောက်ကျန်တဲ့ဟာတွေဆက်ကြည့်လိုက်မယ် Alex ကြည့်ပါဆက်ကြည့်လိုက်နော် 2 steps like sorry
But layer, all right, is relatively small as 280 in this example. All right, so to wrap up this video, let's just summarize the notation we're going to use to describe one layer, to describe a convolutional layer in the convolutional neural network. So layer L is a convolutional layer. I'm going to use F superscript square bracket L to denote the filter size. So previously we've been saying the filters are F by F. And now this superscript square bracket L just denotes that this is a filter size, is an F by F filter in layer L. And as usual, the superscript square bracket L is the notation we're using to refer to a particular layer L. I'm going to use PL to denote the amount of padding. And again, the amount of padding can also be specified just by saying that you want a valid convolution, which means no padding, or a same convolution, which means you choose the padding so that the output size has the same height and width as the input size. And then you're going to use SL to denote the stride. Now, the input to this layer is going to be some dimension. It's going to be some n by n by number of channels in the previous layer. Now, I'm going to modify this notation a little bit. I'm going to use superscript L minus 1 because that's the activation from the previous layer. L minus 1 times NC of L minus 1. And in the example so far, we've been just using images with the same height and width, but in case the height and width might differ, I'm going to use superscript H and superscript W to denote the height and width of the input from the previous layer. Right, so in layer L, the size of the volume will be NH by NW by NC with superscript square bracket L. It's just that in layer L, the input to this layer is whatever you had from the previous layer, so that's why you have L minus 1 there. And then the neural network, this layer, and then this layer of the neural network will itself output a volume. So that will be NH of L by NW of L by NC of L. That will be the size of the output. And so whereas we have previously said that the output volume size, or at least the height and width, is given by this formula, n plus 2p minus f over s plus 1, and then take the floor of that or round it down. In this new notation, what we have is that the output volume, that is in layer L, is going to be the dimension from the previous layer plus the padding we're using in this layer L minus the filter size we're using in this layer L, and so on. And technically, this is true for the height, right? So the height of the output volume is given by this, and you can compute it with this formula on the right. And the same is true for the width as well. So you cross out H and throw in W as well. Then, the same formula with either the height or the width plugged in works for computing the height or width of the output volume. So that's how NHL minus 1 relates to NHL, and WL minus 1 relates to NWL. Now, how about the number of channels? Where did those numbers come from? Let's take a look. If the output volume has this depth, well, we know from the previous examples that that's equal to the number of filters we have in that layer, right? So we had 2 filters. The output volume was 4 by 4 by 2, was 2-dimensional. And if you had 10 filters, then the output volume was 4 by 4 by 10. So the number of channels in the output volume, that's just the number of filters we're using in this layer of the neural network. Next, how about the size of each filter? Well, each filter is going to be FL by one other number, right? So what is this last number? Well, we saw that you need to convolve a 6 by 6 by 3 image with a 3 by 3 by 3 filter. And so the number of channels in your filter must match the number of channels in your input. So this number should match that number,
right? Which is why each filter is going to be FL by N C L minus 1. And the output of this layer, after applying the biases and the nonlinearity, is going to be the activations of this layer, AL. And that, we've already seen, will be this dimension, right? The AL will be a 3D volume that is NHL by NW, L by NCL. And when you are using a vectorized implementation or batch gradient descent or mini batch gradient descent, then you actually output AL, which is a set of M activations if you have M examples. So that will be M by NHL by NWL by NCL. Right? If say you're using batch gradient descent, and in the programming exercises, this will be the dimension. This will be the ordering of the variables. And we have the index and the training examples first, and then these three variables. Next, how about the weights or the parameters or kind of the W parameter? Well, we saw already what the filter dimension is. So the filters are going to be FL by NCL minus 1. But that's the dimension of one filter. How many filters do we have? Well, this is the total number of filters. So the weights, really all of the filters put together will have dimension given by this times the total number of filters, right? Because this loss quantity is the number of filters in layer L. And then finally, you have the bias parameters, and you have one bias parameter, one row number for each filter. So you're going to have, the bias will have this many variables. It's just a vector of this dimension. Although later on we'll see that in the code it'll be more convenient to represent it as a 1 by 1 by 1 by NCL dimensional, 4-dimensional matrix or 4-dimensional tensor. So I know that was a lot of notation, this is the convention used for the most part. I just want to mention, in case you search online and look at open source code, there isn't a completely universal standard convention about the ordering of height, width, and channel. So if you look on source code on GitHub or read some of the open source implementations, you find that some authors use this order instead, where you first put the channel first. And you sometimes see that ordering of the variables. And in fact, in some programming frameworks, actually in multiple programming frameworks, there's actually a variable or a parameter whether you want to list the number of channels first or list the number of channels lost when indexing into these volumes. And I think both of these conventions work okay, so long as they are consistent. And unfortunately, maybe this isn't. And unfortunately, maybe this is one piece of notation where there isn't consensus in the deep learning literature, but I'm going to use this convention for these videos, where we list, height and then width and then the number of channels lost. So I know that was suddenly a lot of new notation to introduce, but you're thinking, wow, this is a lot of notation. How do I need to remember all of these? Don't worry about it. You don't need to remember all of this notation. And through this week's exercises, you become more familiar with it at that time. But the key point I hope you take away from this video is just how one layer of a convolutional neural network works and the computations involved in taking the activations of one layer and mapping that to the activations of the next layer. And next, now that you know how one layer of a convolutional neural network works, let's stack a bunch of these together to actually form a deeper convolutional neural network. Let's go on to the next video. Okay. အခုဒီဆရာပြောသွားတဲ့ဒီ notation လေးပါပဲသူသုံးတဲ့အချိန်ကျရင်ကျွန်တော်တို့နားမလည်တာတွေဖြစ်မှာဆိုတော့ပေါ့နော်ဒီ filter size တွေပါ filter size ဆိုတာ 3x3x3 လို့ပါလို့အဲ့ size တွေကိုကျွန်တော်တို့ဒီ subscript နဲ့ပြရဲပေါ့နော်ပြီးတော့ကျွန်တော်ခုနကပြောဖို့နည်းနည်းချင်ပါတယ်နော်ဒီ filter size တွေကတော့များသောအားဖြင့်သူကမာကနန်းပဲဖြစ်နိုင်တယ်ပေါ့နော်စုံကနန်း filters မရှိဘူးပေါ့ဥပမာဆိုလိုချင်တာက4x4 ဆိုတဲ့ဒီ filter ဆိုတာဟိုရှိတော့ရှိရဒါပေမဲ့ဟိုတော်တော်များများ
ဒီ problem တွေမှာမသုံးကြဘူးပေါ့နော်ဘူးမှလည်းတိတ်သုံးကြဘူးပေါ့ဆရာကိုတန်းလည်း recommend မပေးဘူးပေါ့ဒီဘာ odd ဖြစ်တဲ့ကဏ္ဍတွေပေါ့အဲဒါကြောင့်ဘာစုံကဏ္ဍတွေပေါ့အဲဒါကြောင့်1 to 1 to 5 filter ရှိမယ်3 to 3 5 to 5အစားရှိပြီပေါ့နော်filter site တွေကျွန်တော်ဒီ market နဲ့ပဲအများစုဖြစ်နေတယ်ဟုတ်ကိုတာဟုတ်ရင်မဟုတ်စတာအခုမှကြားလာနေတယ်ဟုတ်ပြီးတော့ဒီ setting အကြောင်းလည်းကျွန်တော်ပြောရရပေါ့နော်ဒီ saying နဲ့ဒီ valid ဆိုတာရှိတယ်ပြီးတော့ဒီ strike တွေအကြောင်း strike ကဒီအကွက်ကြော်ရိုက်တယ်ပေါ့နော်အကွက်ကြော်ရိုက်တဲ့ဟာတွေအကြောင်းဒီ S နဲ့ပြတယ်ပေါ့ပြီးတော့ဒီ number of filters ကိုကျွန်တော်ဒါနဲ့ပြရပါတော့ NC subscript ဒါလေးနဲ့ပေါ့number of filters ဆိုတာကခုနကျွန်တော်တို့ဒီပေါ့ဒီ import image ကို filter ဘယ်နှခုနဲ့လုပ်နေပေါ့ဒီအဲ့ဒါကိုကျွန်တော် NC နဲ့ပြတယ်ပြီးတော့ဒီ import image ကိုကျတော့ကျွန်တော်တို့အမှမှာimport image ဆို scene to 3တို့ဒီ point to 2တို့ဘာလို့ဒါတွေကဒီမှာဆိုဒါကဒီထွက်လာတဲ့ output image ကနောက် layer မှာကျတော့သူက import အနေနဲ့ပြန်ဝင်တာပေါ့နော်သူကဆိုလိုချင်တာကဒီ previous layer ကဟာကိုကျွန်တော်တို့နောက် layer ချိုင်းတော့ import အနေနဲ့ပြန်ယူပါပါအဲအကြောင်းကျွန်တော်တို့ဒီ layer မှာ -1 ယူရပေါ့နော်ဆိုလိုချင်တာဒီ previous ဟာကိုသွားယူရပြောတယ်အဲ့တော့သူက image ကသူက height ကိုလာရနော်ကျွန်တော် weight height လို့ပြင်လာတယ်ဖြစ်မှာဆို height width ဒီမှာလာတယ်ပေါ့height 2ပေါ့နော်2 filter တယ်ပေါ့2ဆိုတော့ output image ကကြတော့ဒီတိုင်းပါပဲဒီပြန်ထွက်လာတဲ့ဟာဒီ number of filters တိုင်းပဲပေါ့နော်ဒါပေမဲ့ကျွန်တော်ဒီအောက်ရောက်တော့နည်းနည်းရှုပ်သွားရပေါ့နော်ဒီ activation ရဲ့ weight ရဲ့ bias ဟုတ်အဲ့ဒါနဲ့ပတ်သက်ပြီးကိုဆိုမင်းနည်းနည်းဖြည့်ပြောပြပါဦးခင်ဗျာကျွန်တော်တို့ဒီအဲ့ slide ပေါ့နော်အဲ့ summary of notation ဆိုတဲ့ခေါင်းစဉ်သူရေးထားတယ်ဆိုလို့ကျွန်တော်ဒီ notation တွေအကြောင်းပဲသူဆွေးနွေးသွားတာကျွန်တော်တို့လက်ရှိဆက်ကြည့်တဲ့ video file ရဲ့ဒီဒုတိယပိုင်းတစ်ပိုင်းလုံးကကျွန်တော် notation အကြောင်းပဲသူကပြပြသွားတယ်ဆိုလို့ကျွန်တော် convolutional ဒီ neural network တစ်ခုမှာဟို layer တွေအများကြီးရှိမယ်ဆိုလို့ရှိရင်ကျွန်တော်တို့တွေကဒီ thinking data တွေနဲ့ဘယ်လိုပေါ်ပြမလဲဆိုကြပါတော့ကျွန်တော်ဒီ convolution layer မှာနေပြီးကျွန်တော်ရရှိလာမယ့်ဒီ feature map ရဲ့အရေးအတွက်တွေကိုကျွန်တော်ဘယ်လိုပေါ်ပြမလဲဆိုကျွန်တော်အလွန်တွေကလည်း feature map တွေရှိနေမှာပေါ့အဲ့တော့အဲ့လိုမျိုးကိုကျွန်တော်ရောထွေးမတော့သူကဘာလုပ်လဲဆိုလို့ရှိရင်အဓိကသူက error ဆိုတဲ့ thinking data လေးကိုသုံးသွားတယ် error ဆိုတာက layer ကိုဆိုတော့ဘယ် layer ရဲ့ကျွန်တော်ကဒီပေါ့နော်ဆိုလို့ကျွန်တော်ဒီဟို layer ရဲ့ဒီ feature map တွေပေါ့နော်အဲ့ဆိုလို့ဆိုကြပါတော့သူကပြောတာ if အကယ်၍ဒီပေါ့နော်ဒီ L layer လို့ပဲဆိုကြပါတော့ကျွန်တော်လုံးမဲ့ convolution လုံးမဲ့ layer layer ဆိုကြပါတော့အဲ့တော့ကျွန်တော်ကဒီတော့အဲ့ဒီ layer မှာအသုံးပြုမဲ့ကျွန်တော်တို့ဒီ filter site ကိုကျွန်တော်ဘယ်လိုသတ်မှတ်ရလဲဆိုချင် F super script ကိုကျွန်တော် L ဆိုတဲ့သင်္ကေတလေးသုံးရတယ်။ဒါပေမဲ့ကျွန်တော်တတိယမြောက် layer convolution နဲ့ဖြစ်မဲ့ဟိုဥပမာဆိုတော့ကျွန်တော်လက်ရှိ layer ကိုတတိယမြောက်ဖြစ်မဲ့ဆိုလို့ရှိရင် F super script 3ဖြစ်မှာပေါ့လေ။ဥပမာဒါကတော့သူက L layer လို့သတ်မှတ်လိုက်တာ။အဲ့တော့ဒီကျွန်တော်အဲ့ဒါကြောင့်ကျွန်တော်ဒီစီမှာဟိုအရင်တော့ filter site သတ်မှတ်ထားတဲ့အပြင်ကိုအရှင်းမှာကျွန်တော် super script သင်္ကေတလေးပါလာတယ်နော် FL ဆိုတော့ဒီ layer ဒီလက်ရှိ layer ကိုသူကပြောတာလက်ရှိအလွှာ convolution layer ရဲ့ filter အရေးအတွက်ကတော့ filter site ကတော့ဘယ်လောက်ဖြစ်ပါလဲအဲ့လိုပဲကျွန်တော်ဒီအဲ့ဒီ filter အဲ့ဒီအလွှာမှာသုံးမဲ့ဒီ pattern ကဘာဖြစ်ပါလဲဆိုတော့ပြောချင်လို့ရှိရင်ကျွန်တော် P မှာ super script L လေးပါတယ်အဲ့လိုပဲအဲ့ convolution layer မှာကျွန်တော် strike ဘယ်လို strike မျိုးကိုသုံးမဲ့ parameter ဘယ်လောက်ခုန်ကျော်တဲ့ဟာကိုသုံးမဲ့ဆိုလို့ရှိရင် S မှာ super script လေးသုံးတယ်ဆိုလို့ကျွန်တော်ကအဲ့လို super script သုံးခြင်းအပြင်ဒီကောင်ကဒီ layer အတွက်သတ်မှတ်ထားတဲ့ strike လို့ကျွန်တော်တို့ကဒီခွဲခြားသိမြင်နေတာပေါ့နော်ဒါ layer ရဲ့ layer တိုင်းကိုကျွန်တော်ကဒီခွဲခြားဖို့အတွက်ကျွန်တော် super script သင်္ကေတလေးသုံးသွားတယ်လို့သူကဆိုလို့ချင်တယ်အဲ့တော့ဟုတ်ပြီကျွန်တော်ဒီဘက်ညာဘက်ကိုကြည့်အောင် import နဲ့ output ကျွန်တော်ကလိုချင်တဲ့ကျွန်တော်က filter တွေ pattern တွေ strike တွေကျွန်တော်သတ်မှတ်ပြီးသွားတယ်သတ်မှတ်ပြီးသွားတဲ့အခါမှာကျွန်တော်ကဒီ import ကြတော့ဘယ်လောက်ဖြစ်မလဲဆိုတော့ဒီကျွန်တော်လက်ရှိဒီ layer တွေကို import အဖြစ်ဝင်လာမဲ့ image ကအရင်ပြီးခဲ့တဲ့အလွှာရဲ့ output image ဖြစ်ရမှာအဲ့ဒါကြောင့် तू ကဒီအဲ့ဒါကြောင့် तू ကခုနကဒီ super script ကိုကျွန်တော်တို့ကြည့်လို့ရှိရင် image ရဲ့ဒီ height နဲ့ width နဲ့အပေါ်မှာပေါ့နော်ဒီ n ပေါ့ height နဲ့ width ပေါ့ဟုတ်လား super script L ဘိုင်းနဲ့1လို့ပါတယ်ဘိုင်းနဲ့1ဆိုတဲ့သင်္ကေတကလက်ရှိအလွှာရဲ့အရင်ကအလွှာလို့ဆိုလို့အရင်ကအလွှာရဲ့ဒီ image တန်ကြီးပေါ့နော် image ရဲ့ size အဲ့လိုပဲသူ့ရဲ့ width ကလည်းပြီးခဲ့တဲ့ဒီအလွှာရဲ့ဒီဟို image ပေါ့နော် element နဲ့1အဲ့လိုပဲသူ့ရဲ့ color channel ကလည်းအရင်ပြီးခဲ့တဲ့အလွှာကနေ output အနေနဲ့ရလာတဲ့ကောင်အဲ့ဒါကြောင့်ပြီးခဲ့တဲ့အလွှာရဲ့ image ကိုဆိုလို့ကျင်တာအဲ့ဒါကြောင့် तू ကဒီ element နဲ့1ဆိုတာလေးကိုသုံးထားတာအဲ့တော့ပြန်ပြောလို့ရှိရင်လက်ရှိအလွှာကိုဝင်လာမဲ့ကျွန်တော် input အနေနဲ့ဝင်လာမဲ့ image ဆိုတာကပြီးခဲ့တဲ့အလွှာရဲ့ feature map တွေဖြစ်မှာပေါ့အဲ့ဒါ तू
minus 1လို့တော့သုံးတာဟုတ်ပြီကျွန်တော်လက်ရှိအခုဒီအလွှာရဲ့ output ကိုရောဘယ်လိုပြမှာလဲဆိုအလွှာရဲ့ output ကတော့ကျွန်တော်ရိုးရိုးလေးပဲလက်ရှိအလွှာရဲ့ output ဖြစ်တဲ့အတွက်လက်ရှိအလွှာရဲ့ output ဒီ feature map ရဲ့ site ဖြစ်တဲ့အတွက်ဒီလား and superscript နဲ့သုံးတယ်အဲ့လိုပဲသူရဲ့ဒီ high ကို superscript ဒီ and သုံးတယ်ပြီး which ကိုလည်းလက်ရှိအလွှာရဲ့ဟိုပါပေါ့နော် which ကိုကျွန်တော်တို့ရတယ်အဲ့မှာသူကဒီ number of color channel ပေါ့နော် color channel မှာလည်းလက်ရှိအလွှာရဲ့ L ကိုသူကသုံးသွားတယ်ဘောတရားအဲ့လိုမျိုးအဲ့တော့ဒါတစ်ပိုင်းအဲ့မှာကျွန်တော်ဒီ nh တွေ nw တွေပေါ့နော်ဆိုတော့ဒီ image ရဲ့ width တွေ height တွေရအောင်ဘယ်လိုတွက်မလဲကြတော့အောက်မှာ equation ရှိရယ်အောက်မှာသူက nh ဆိုလို့ရှိရင်သူကဒီမှာဒီ nh + 2p - f ဆိုတာရှိပါတော့လေကျွန်တော်ဒီဒါအလွှာရဲ့ဒီ feature map ကိုတွက်တဲ့ equation ပေါ့နော်ဒီကျွန်တော် n အဲ့တော့သူကအဲ့ချိန်မှာအဲ့ equation ထဲမှာထည့်ပြီးတော့တွက်ရတဲ့ n တန်ကြီးဆိုတာကတဲ့မတွေ့လားဒီ n ကကျွန်တော်ပြီးခဲ့တဲ့အလွှာရဲ့ output ဆိုလိုတာပြီးခဲ့တဲ့ဟိုဒီအလွှာဝင်လာမဲ့ input image ကိုကျွန်တော်တွက်ရတာနော် input image ဆိုတာဒီ l - 1ဆိုတော့ပြီးခဲ့တဲ့အလွှာရဲ့ဒီ feature map ရဲ့ size ပြီးလို့ရှိရင်အဲ့လိုပဲကျွန်တော်ဒီ pattern ကြတော့လက်ရှိအလွှာမှာအသုံးပြုမဲ့ pattern size တွေ့လား p superscript l ကိုသုံးတာအဲ့လိုပဲ feature map ကို sorry filter size ကိုလည်းကျွန်တော်တို့ကလက်ရှိအလွှာမှာကျွန်တော်တို့အသုံးပြုမဲ့ feature map ကိုကျွန်တော်ကသုံးတာတယ် superscript အဲ့တော့သတိထားမှာကအဲ့ဒီမှာသုံးလိုက်တဲ့ကျွန်တော်ဒီ image ရဲ့ dimension ပေါ့နော် image ရဲ့ဒီ width တွေ height တွေဆိုတာက input အနေနဲ့ဝင်လာမဲ့ image ဒီနည်းပြောလို့ရှိရင်ပြီးခဲ့တဲ့အလွှာရဲ့ output အဲ့ဒါဆို l - 1ဆိုတဲ့ superscript ကိုသူသုံးထားအဲ့တော့ s1 ကလည်းအဲ့လိုပဲကျွန်တော်တို့လက်ရှိ convolution မှာကျွန်တော်သတ်မှတ်ထားတဲ့ strike ပမာဏကိုပဲကျွန်တော်သုံးရအဲ့လိုပဲ height ကိုလည်းအဲ့လိုတွက်လို့ရတယ်လို့ w ရဲ့ size ကိုလည်းအဲ့လိုပဲတွက်အဲ့တော့ဒီနေရာမှာကျွန်တော်ကဟိုပေါ့တစ်ခုရှိလာတယ်အဲ့တော့နောက်တစ်ခုကဘာလဲဆိုလို့ရှိရင်ကျွန်တော်ဒီ filter ပေါ့နော် filter အရေးအတွက်ကျွန်တော်တို့ဒီဘက်မှာကျွန်တော်တွေ့လိမ့်မယ် nc ဆိုတာကဒီကျွန်တော်ဒီ color channel ပေါ့နော်အဲ့တော့ဒီ nc filter site ကိုတတ်မှတ်တဲ့အခါကြာလို့ရှိရင်တဲ့အဲ့တော့ကျွန်တော်ဒီ filter ရဲ့ site ကဆိုကြပါစို့ဟိုလက်ရှိအလွှာမှာတတ်မှတ်မှာဖြစ်တဲ့အတွက် filter ကိုကျွန်တော် l လို့သုံးတယ်ဒီပါဆိုခွင့်ပါလေအဲ့တော့ e filter a ဆိုပြီးတော့သူကခံထား e filter a ဆိုပြီးတော့ f into f ပေါ့နော်အဲ့တော့ဒီ ff ရဲ့ဒီကျွန်တော်တို့ဒီ filter အရွယ်အစားဆိုတာလက်ရှိ convolution မှာသုံးမှာဖြစ်တဲ့အတွက်ကျွန်တော် l ဆိုပြီးတော့ကျွန်တော်ကဒီ superscript l သုံးတာတယ်သို့တော့အဲ့ဒီ filter ရဲ့ color channel ကြတော့ကျွန်တော်တို့တွေကဘာလုပ်ရလဲဆိုလို့ရှိရင်ကျွန်တော်ပြီးခဲ့တဲ့အလွှာရဲ့နော်ပြီးခဲ့တဲ့အလွှာကနေရရှိလာမယ့် input ရဲ့ကျွန်တော် color channel ကိုကျွန်တော်ပြန်သုံးရဆိုလို့ကျွန်တော်ကကျွန်တော်တို့ဒီ convolution လုံးမဲ့ image ပေါ့နော် input image ပေါ့ input image မှာ color channel 3ခုပါလို့ရှိရင်ကျွန်တော်တို့သုံးမဲ့ filter မှာလည်း color channel 3ခုပါအဲ့တော့ကျွန်တော်ဝင်လာမဲ့ image မှာဟုတ်ပြီနော် color channel တွေပေါ့နော်ခုနက color channel 10ခုပါမယ်ဆိုလို့ရှိရင်ကျွန်တော် convolution လုံးမဲ့အလွှာမှာသုံးမဲ့ filter ရဲ့ color channel လည်း10ခုပါမယ်အဲ့ဒီတော့ကျွန်တော်အသုံးပြုမဲ့ဒီတနည်းပြောရင်ကျွန်တော်အသုံးပြုမဲ့ဒီနော် filter အရွယ်အစားနဲ့အရေးအတွက်ကိုကျွန်တော်ကရွေးခွင့်ရရှိတယ်သို့တော့ကျွန်တော်တို့ကသူ့ရဲ့ color channel တော့ရွေးခွင့်မရှိဘူး color channel ကသူ့ရှိကိုဝင်လာမဲ့ image ရဲ့ဟို channel နဲ့တူညီရမယ်အဲဒါကြောင့်သူကမတက်လာဘူး nc number of channel ကိုကျွန်တော်ကပြီးခဲ့တဲ့အလွှာနော် l - 1 superscript l - 1အဲ့တော့ပြီးခဲ့တဲ့အလွှာကနေဝင်လာမဲ့ input image ရဲ့ color channel နဲ့တူကိုတူရမယ်ဆိုတော့အဲဒါကြောင့်မလို့ကဲကျွန်တော်ဆိုလို့ကျင်တာလက်ရှိက convolution တရားဖြစ်မယ်ဆိုလို့ရှိရင် convolution တရားမှာကျွန်တော်တို့တတ်မှတ်ရမယ် filter ရဲ့ဒီအရွယ်အစားနဲ့ဒီကပြောတဲ့ color channel တတ်မှတ်မှုကိုမှသူတို့ဒီသူ့ရဲ့ဒီ notation နဲ့ပြတာနောက်တစ်ခုက activation function activation function ကလည်းဟုတ်တယ်ကျွန်တော်တို့ဒီ l thinking l လောမှာလုံးမှာဖြစ်တဲ့အတွက် l ကိုကျွန်တော် superscript l သုံးထားတယ်ဆိုလို့ကျင်တာလက်ရှိအလွှာ activation function ပါတော့လက်ရှိအလွှာ activation function ဆိုတာမှန်တယ်နောက်ကဝင်လာတဲ့ input ကဘာဖြစ်မလဲလို့ရှိရင်ကျွန်တော်တို့ဒီပေါ့ convolution process ပြုလုပ်ပြီးလို့ရလာတဲ့ image ပေါ့နော်ဒါလက်ရှိအလွှာရဲ့ဒီ convolution process လုပ်ပြီးတော့ရလာတဲ့ output image ပေါ့နော်nh and w ပေါ့နော်အပေါ်က superscript l လေးထည့်ထားတာလက်ရှိအလွှာရဲ့နော်လက်ရှိတော့ convolution လုပ်ပြီးတော့ရလာတဲ့ image ဟုတ်ပြီနော်အဲ့လိုပဲကျွန်တော်ဘာတွက်ရမလဲဆို weight တန်ကြီးကိုဘယ်လိုတွက်မလဲကျွန်တော်ဒီ convolution layer ပေါ့အဲ့ l ရဲ့ weight တန်ကြီးကိုဘယ်လိုတွက်လို့ရမလဲဆိုလို့ရှိရင်တဲ့အဲ့တော့ခုနကကျွန်တော်ပြောခဲ့တဲ့အတိုင်းပဲ filter အရွယ်အစားနဲ့ဟုတ်ပြီနော်အရေးတော့နဲ့မျှောက်အောင် filter အရွယ်အစားဆိုတာက f superscript l superscript l ဆိုတာဒီခုနကဒီ feature filter kernel ရဲ့ site နော် l site ပြီးလို့ရှိရင်အဲ့ဒီ filter မှာပါမဲ့ကျွန်တော်ကဒီ color channel ရှိသေးတယ် color channel ကကြတော့ကျွန်တော်ခုနပြောခဲ့တဲ့အတိုင်းပဲပြီးခဲ့တဲ့ input image ရဲ့ color channel နဲ့တူကိုတူမှဖြစ်တဲ့အတွက်အဲ့ဒီနေရာမှာသင်္ကေတ nc superscript l - 1ဖြစ်သွားတယ်အဲ့တော့ f into n ပေါ့အဲ့ဒီဟာအကုန်လုံးကဘာလို့ဆိုလိုလဲဆိုရင်တော့ filter ရဲ့အရွယ်အစားကိုဆိုလိုချင်ဆိုကြပါစို့ filter 3 into နောက်က color channel 10ဖြစ်မယ်ဆိုလို့ရှိရင်ပေါ့နော်သူက3 into 10ဖြစ်မှာပေါ့ဒါသူ့ရဲ့သဘောတရား3 into 10ဖြစ်မယ်
ဒါအခုအရင်လောကဝင်လာမဲ့ import image ရဲ့ color channel 10ဖြစ်ခဲ့မှာဆိုရင်ပြောတာပေါ့နော်ဥပမာအနေနဲ့အကယ်၍အရင်ဝင်လာမဲ့ import image ရဲ့ color channel က4ပဲဖြစ်မှာဆိုလို့ရှိရင်ကျွန်တော်တို့ကဒီမှာ filter အရွယ်အစား3ကို3ညလို့ပြင်3 into 3 into နောက်က color channel က4လို့ကျွန်တော်သုံးပါဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့ဒီ convolution သုံးမဲ့နေရာမှာသုံးမဲ့ filter ရဲ့ color channel ဆိုတာကပြန်ပြောရလို့ရှိရင်အဲ color channel ဆိုတာဝင်လာမဲ့ import image ရဲ့ color channel နဲ့တူကိုတူရတူမှသာလည်းသူက convolution လုပ်လို့ရသဘောတရားအဲ့လိုမျိုးအဲ့တော့ဒါကfilter ရဲ့အရွယ်အစားနောက်ကကြတော့ NCL ဆိုတာက filter ရဲ့အရေးအတွက်ပြန်ပြောလို့ရှိရင်ဒီကပြောတယ်ဒီ filter အရွယ်အစားနဲ့အရေးအတွက်နဲ့မှတ်လိုက်လို့ရှိရင်သူ့ရဲ့ဒီ weight တန်ကြီးကိုရတယ်။ bias တန်ကြီးလည်းအဲ့လိုပဲလက်ရှိကျွန်တော်တို့ဒီ channel မှာ sorry လက်ရှိ layer မှာရှိနေတဲ့ဒီ NC ပေါ့နော် NC ရဲ့ L ကကြတော့သူကဟိုပါပေါ့ဒီ convolution layer ရဲ့ parameter တန်ကြီးပေါ့နော်ဒါကဒီဘဝအနေနဲ့သူအဲ့လိုသတ်မှတ်တာဒါပေမဲ့ကျွန်တော်ကဒီ lambda library တွေသုံးတဲ့အခါမှာ library ပေါ်မူတည်ပြီးတော့အမျိုးမျိုးဖြစ်နိုင်တယ်တဲ့ဥပမာကျွန်တော်ကဒီမှာကြာဖော်ပြထားတာကဥပမာပေါ့နော်ကျွန်တော်တို့ဒီအရွယ်အစားကိုအရင်ဆုံးအရှိရပြတယ် n ပေါ့နော် h hash နဲ့ width နဲ့ကိုအရင်ပြတယ်တချို့ library မှာဆိုလို့ရှိရင်သူ့ရဲ့ဒီ color channel ကိုအရင်ဆုံးပြတာရှိတယ်အဲ့လိုပဲfilter အရေးအတွက်ကိုအရင်ဆုံးပြတာရှိတယ် library ပေါ်မူတည်ပြီးတော့သူကပြောင်းလဲသွားအဲ့တော့အခုဒီဘေးမှာကျွန်တော်ထပ်ပြထားတာရှိ A အကြီးလေ A အကြီး super secret A အကြီးကကျွန်တော်ဘာလို့ဆိုလိုတာလဲဆိုလို့ရှိရင်ကျွန်တော်ကအခုက image တစ်ခုချင်းစီကိုကျွန်တော်ကဒီလောက်တဲ့သဘောတရားမျိုးဒီမှာ convolution process လုပ်တဲ့သဘောတရားမျိုးဒီကြတော့ကျွန်တော်ဒီback side ဖြစ်သွားပြီပေါ့နော် back side ဆိုတာကအချိန်နဲ့တစ်ကြိုင်နဲ့သူကကျွန်တော်တို့ဒီပေါ့ကျွန်တော်အရင်တော့လူကြီးကျွန်တော်တို့သိတယ်မယ်ကျွန်တော်လေးလာပြီးတော့လူကြီးကျွန်တော်ဒါကဒီ fertilization process သဘောတရားမျိုး fertilization လုပ်တဲ့အခါကျလို့ရှိရင် M ဆိုတာကကျွန်တော်တစ်ပြိုင်နဲ့ထည့်ခြင်းနဲ့ import image ရဲ့အရေးအတွက် M ကလေ import image ရဲ့အရေးအတွက်အဲ့လိုပဲ N တော့ NH တွေ NW တွေ NC ဆိုတာအဲ့ import image တွေရဲ့ခုနပြောတဲ့ width တွေ height တွေ color channel တွေပေါ့နော်ဆိုလိုချင်တာကအဲ့လိုဒီဇိုင်နဲ့တက်လို့ရှိရင်တော့ဟိုပေါ့ data တွေကအများကြီးတစ်ခါတည်း fertilization အနေနဲ့တော့တွက်ပလိုက်တာအဲ့လိုရလာတဲ့ဟာတွေကိုကျွန်တော်ကဒီ A ထဲကိုထည့်မယ် A ဆို output ရလာတယ်ပေါ့နော်ဒါဆိုလိုချင်တာက तू က fertilization ဆိုလို့ရှိရင်တဲ့ तू ကဒီရလာမယ့် output ကို तू သင်္ကေတအကြီးနဲ့သုံးတယ် A အကြီးဖြစ်သွားတယ်နော် A ကြီးနဲ့တော့သုံးတဲ့သဘောတရားကို သူအဲ့လိုမျိုးပြတာပေါ့နော်သူရဲ့သဘောတရားအဲ့လိုအဲ့တော့ခုနပြန်ပြောလို့ရှိရင်အဲ့လိုပုံမှန်လေ NC NH ပြီးလို့ရှိရင် NW သူအဲ့လိုမျိုးသူပြကုံ sorry ဟို NW ပေါ့နော်ဆိုလိုချင်တာ NC ဆိုတာနာမည် color channel အရှိအနေရောက်သွားတယ်ပြီးလို့ရှိရင် height တွေ width တွေနောက်မှလာဆိုလိုချင်တာအဲ့ဒါက library ပေါ်မူတည်ပြီးတော့ကျွန်တော်ပြောင်းလဲသွားတယ်ပေါ့နော်ဟို output ထုတ်ကြည့်ရင်ဟိုပြောင်းလဲပြီးတော့ပြနိုင်တယ်ပေါ့နော်ဆိုကြပါစို့ကျွန်တော်အခု MATLAB နဲ့ကျွန်တော်အခုသုံးနေတဲ့ TensorFlow ဒီပြတာနေတဲ့ Kia ဆက် TensorFlow နဲ့တူရဲ့ backend မို့လို့ကျွန်တော်ဒီ MATLAB တို့ဘောင်းနဲ့ရှင်းလို့ရှိရင်မတူတော့ပြတဲ့ပုံစံချင်းကတချို့က color channel ကိုအရင်ပြတယ်တချို့ကလည်း parameter agreement သတ်မှတ်လို့ရှိရင် convolution process မှာတချို့ကဆိုလို့ရှိရင်ဒီ filter အရေးအတွက်ကိုအရင်သတ်မှတ်ရတယ်ပြီးကမှ filter size ကိုသတ်မှတ်ရတယ်ချို့ကြောင့်လည်း filter size ကိုအရင်သတ်မှတ်ရတယ်ပြီးကမှ filter အရေးအတွက်ကိုသတ်မှတ်ရတယ်ဒါကတော့ဟို library ပေါ်မူတည်ပြီးအနေငယ်ပြောင်းလဲမှုရှိရပါတော့ဒါပေမဲ့အဲ့ဒါတွေကတော့အားလုံးကနောက်ွယ်ကဟိုဘာတော့ပြဿနာမရှိဘူးပေါ့နော်သူဆိုလို့ပြဿနာမရှိဘူးတဲ့အားလုံးကအတူတူပါပဲတဲ့ဒါအဓိကတော့ကျွန်တော်ဆွေးနွေးပါဒါကအခုလက်ရှိဒီဒုတိယအပိုင်းပေါ့နော်အဓိကတော့ summary of notation ပေါ့ဒီသင်္ကေတလေးတွေသူတို့ဘယ်လိုသုံးလဲဆိုတာကိုသူကအဓိကပြတယ်အဲ့တော့ပါလေမေးလို့ရှိရင်ရတယ်ဟုတ်ကဲ့ပါဟုတ်တေချာလေးပြောပြပြီးတော့ကျေးဇူးပါခင်ဗျာဟုတ်ဒါနဲ့ဟုတ်ပတ်သက်ပြီးဟုတ်အစင်မပြေနားမလည်ရှိတယ်နော်အားလုံးအဆင်ပြေကြတာဒီဟာလေးကဒါနောက်ပိုင်းကျရင်ဒီဟာလုံးက basic လေးပေါ့နော် communication နဲ့ပတ်သက်ပြီးရေးရပြောရမလားထဲရသိတဲ့ဟာလေးပေါ့နော်ဒီ filter တို့ဒီ padding တို့ stripe တို့ဆိုတာလည်းဒီဟာလေးနည်းနည်းရှုပ်တယ်ဆိုရင်ကိုကျော်မင်းရဲ့ ANN course မှာလည်းလို့ဆိုအကြမ်းမြင်ပေါ့နော် CNN ဘာဖြစ်တယ်ဆိုတာလေးကိုနည်းနည်းဖတ်တာရှိတယ်ပေါ့နော်မှတစ်ချက်ဝင်ကြည့်ပေးပါ Brian နောက်အားရင်လေတစ်ချက်အဲ့ဒါလေးပါတစ်ချက် share ပေးလိုက် network CNN ဆိုပြီးတော့လေတစ်ချက်နည်းနည်းပေါ့နော်အကြမ်းမြင်နေဒီဟာလေးကိုနည်းနည်းဒီဟာလေးကိုမကြည့်ခင်ပေါ့နော်ဒီမှာအဲ့ထဲမှာပေါ့နော်ဒီမှာ lecture တစ်ခုကပါလဲဆိုကိုသမင်းဒေတာ CNN ရဲ့ working structure ကိုပြောရတယ်ပေါ့နော် convolution neural ဆိုပြီးတော့ CNN ဆိုပြီးဗီဒီယိုတစ်ခုရှိတယ်ပေါ့နော်အဲ့ဒါတစ်ချက်နည်းနည်းအကြမ်းမြင့်သွားကြည့်လိုက်ပေါ့နော်ပို့ပြီးတော့နည်းနည်း clear picture လေးရသွားအောင်နော်အဲ့ဒီဟာနည်းနည်းရှုပ်နေတယ်ဗာဖြစ်တယ်ဆိုရင်ပေါ့နော်အခုချိန်မှာနည်းနည်းလေးတော့တချို့ဟာလေးကိုနည်းနည်းနားရလာပြီဒါပေမဲ့တိတ်ပြီးတော့မသေးတာတူဖြစ်တယ်ဆိုရင်ပေါ့နော်အဲ့ဒီဗီဒီယိုလေးပဲပြန်ကြည့်ပေါ့နော်နည်းနည်းကိုယ့်ရဲ့ knowledge ကိုနည်းနည်းကို refresh လုပ်တဲ့ပုံစံမျိုးလေးပေါ့နော်အဲ့ဒီတစ်ချက်လုပ်ပြပါလို့နော်ဟောလေအခုဘယ်တစ်ခုရောက်နေပြီလဲမသိဘူးအဲ့ဒါတခုပဲပြီးတယ် Oh is it okay let's see နောက်ဗီဒီယိုတစ်ခု16 minute ဘေးပေါ်တော့ဆင်းတာပါကျွန်တော်ဘိုင်းလေးချက်တော့ဟိုကြားတာမသိဘူးဟုတ်ကြားရဘူး Okay ပါကျေးဇူးတင်ပါတယ် bias ကလေဒီမှာအဲ့အနှုတ်1 comma ဘယ်လို1 NCL ကအဲ့ဘယ်လိုမျိုးလဲကျွန်တော်ချက်တော့ကဲပါဟုတ်အဲ့ဟုတ်ကိုစော်မင်းဖြည့်ပေးမလားခင်ဗျကိုတက်
အဲ့ဒါဟိုပါလေသူကဒီလိုရှိရတယ်အကိုတို့ကကျွန်တော်တို့ filter တွေတက်တယ် filter 3ခုတက်တယ်ဆိုတော့ filter တစ်ခုကို bias တစ်လုံးစာကိုအဲ့ခါကျတော့သူကဟို filter 3ခုဆိုလို့ရှိရင် bias က3လုံးဖြစ်မှာပေါ့အဲ့ခါကျတော့သူကသူ့ရဲ့ dimension မှာဘယ်ပေါ်မှာပဲမူတည်လဲဆိုတော့ကိုတို့ထည့်လိုက်တဲ့filter အရေးအတွက်ပေါ်မှာမူတည်အဲ့ကြောင့်သူက NCL မှာပဲကိုထားပြီး general ရောကျတော့1နဲ့ပဲထားတာကျွန်တော် matrix လောက်တဲ့ခါကျတော့ဟို dimension ရှိရမှာဒါဆိုလို့ရှိရင်4 dimension မှာ4 dimension မှာ111ဆိုတော့ဒီဥစ္စာတွေအပြောင်းလဲမရှိဘူးဟိုဘာမှမရှိဘူးကျွန်တော်တို့ဘာဖြစ်တော့အဲ့ filter မှာရှိတဲ့ဟာတွေပဲရှိရပုံမှာကျွန်တော်ရိုးရိုး neural network မှာဟိုလောက်ပြီးမှာ W weight ရဲ့ metric ကဆိုလို့ရှိရင်လက်ရှိ layer အမြောက်ပြီးခဲ့တဲ့ layer ရဲ့ neuron ရေးအတွက်ဒီမှာဆိုကြပါစို့လက်ရှိ layer neuron 4လုံးရှိရပြီးခဲ့တဲ့ layer neuron 5လုံးရှိရဆိုရင် weight ရဲ့ဒီတော့ကကြတော့ metric ကကြတော့ဘာပြောလဲ 4/1 ဖြစ်ပြီးတော့ဒါပေမဲ့အဲ့ရဲ့ bias ကကြတော့ 4/1 ဖြစ်တယ်လေ bias ကြတော့လက်ရှိ neuron အမြောက်1မယ် bias ကဟိုတ neuron တစ်လုံးနှုံးနဲ့တွက်တာကိုဒီမှာဆိုလို့ရှိရင်အဲ့တိုင်းပဲအကိုကဟို filter တစ်ခုကို bias တစ်လုံးပါအခုကညံစောင်းသူဝိုင်းပြထားတဲ့ဘေးမှာ bias တစ်လုံးရှိတယ်အဲ့ဆိုရင်ကျွန်တော်တို့ bias ဟို filter 2လုံးသုံးတယ်ဆိုရင် bias က2လုံးဖြစ်မှာဆိုတော့သူကအဲ့ပုံမှာပဲဟိုအာရုံစိုက်တယ်တခြားပုံမှာအာရုံစိုက်တဲ့အတွက်1.1.1 NCL ဆိုပြီးတော့သူဟို bias ရဲ့ dimension ကိုပြောပြထားတာပါရတယ် Okay ရကျေးဇူးတင်ပါတယ်ပေါ့ တခြားလူတွေကအစီအပြေကြပါသလားခင်ဗျာငြိမ်နေကြတယ်ပေါ့နော်နည်းနည်းခင်းနှံ့နေပါအောင်တခြားလူတွေပဲဟော နည်းနည်းမေးချင်တယ် Okay မေးပါ question ကိုစောင့်နေရမေးပါ question အများကြီးပဲနည်းနည်းဟောအများကြီးကိုစောမေးကိုမေးရမလို့ဖြစ်နေရဲ့အကိုဟိုလေအကိုခုနပြောသွားလေ color channel အကြောင်းပြောသွားတော့လေ color image တွေပေါ်မှာပဲပြောရတာပေါ့နော်အကယ်၍များ X-ray တို့ MRI image တို့မှာကြတော့ color ပါတော့ညီမမြင်လို့ရှင်အဲ့ဒါလေးတစ်ချက်လားဟုတ်တယ်ခင်ဗျသူကကဲဝေ H2 တို့ဒီကျွန်တော်တို့ကကဲဝေသူက grayscale ပေါ့နော် grayscale ကိုပဲကျွန်တော်ကသုံးမယ်ဆိုလို့ရှိရင်တော့ဟုတ်တယ်သူကအဲ့ image ကိုကျွန်တော်ကဒီ convolution လုံးမဲ့ filter မှာchannel မပေါ့ဆိုလို့ကျွန်တော်ကလေဒီဝင်လာမဲ့ကျွန်တော်တို့ဒီ convolution process လုံးမဲ့ image ရဲ့ဒီ channel အတိုင်း color channel အတိုင်းကျွန်တော် filter မှာအဲ့ color channel ရှိရမှာပေါ့ကဲကျွန်တော် convolution လုံးမဲ့ image ကကျွန်တော် grayscale ဖြစ်နေမယ်ဆိုလို့ရှိရင်ပေါ့နော်ကျွန်တော်ဒီ convolution လိုရတဲ့နေရာမှာအသုံးပြုမဲ့ filter မှာဒါဆန်နေပါမှာမဟုတ်သို့တော့အဲ့ဒါကလည်းပထမအလွှာမှာတင်ဖြစ်လိမ့်မယ်ဘာဖြစ်လို့ကျွန်တော်အဲ့လိုပြောရတာလဲဆိုတော့ကျွန်တော်တို့ကဒီပထမအလွှာဝင်လာမဲ့ image က grayscale ဖြစ်သွားအောင်ဟုတ်ပြီနော် grayscale ဖြစ်သွားလိုက်တဲ့အတွက်အဲ့ဒါကိုကျွန်တော်တို့တွေကဒီ filter ဒီကျွန်တော်တို့ဒီ color channel မှာပါတဲ့ filter နဲ့ကျွန်တော်ကနေတော့ convolution လုပ်လိုက်တယ် convolution လုပ်ရင်သူက output ထွက်လာပါအောင် feature map တွေလေဟုတ် output တွေကကြတော့သူကဒီတစ်ခုတည်းပို့ပြီးတော့ထွက်မှာကိုခုတည်းပို့ထွက်တဲ့ခါကျရင်ကျွန်တော်အဲ့ output တွေကိုကျွန်တော်ထပ်လိုက်လို့ရှိရင်နော်ထက်လွှာတဲ့ဝင်မဲ့ image ကြတော့သူဟို color သူ channel ပါတဲ့သဘောဖြစ်သွားတာပေါ့နော် color တော့မဟုတ်ဘူး channel တွေပါသွားတာ channel တွေပို့ပါသွားတဲ့သဘောမျိုးဖြစ်သွားတာပေါ့နော်အဲ့လိုမျိုးလေးလည်းရှိတယ်ဒါပေမဲ့လည်းသူတို့က color လေးလို့ဖြစ်မှာမဟုတ်ဘူး grayscale တန်ကြီးပဲဖြစ်မှာဘာဖြစ်လို့လဲဆိုတော့အဲ့ filter တွေကိုကျွန်တော်တို့တွေကဒီ visualization ပေါ့နော်ကြည့်ကြည့်မှဆိုလို့ရှိရင်လည်းသိကြတယ် color တွေအနေနဲ့တော့မတွေ့ရဘူးပေါ့နော် dimension တော့ရှိတယ်ဆိုတော့သဘောတရားမျိုးကျွန်တော်ဆိုလိုချင်တာဒီ filter တွေပါလေနောက်ပိုင်း convolution ပြောတာဟုတ်ကဲ့ကျေးဇူးပါဟုတ်အခုသားလူတွေလည်း question လေးမေးပါလို့ဒီနေ့ဒီမှာပဲရအောင်နည်းနည်း difficult ဖြစ်တဲ့ concept လူတက်လေးတွေလည်းအများကြီးဆိုတော့ okay let's မေးကြည့်အောင်တခြားလူတွေအမလေးကောင်းမြတ်အဆင်ပြေလားမလေးဒီနေ့ lesson နည်းနည်းဘယ်လိုမြင်လဲကွာမယ်လုံးဝနော်ညနေတိတ်နှုတ်ထားတာနော် question မေးရလို့သူကတော့စုပေးမယ်ဆိုရင်ပါနော်မငုလို့ပြီးသွားရင်မောင်လေး jet တို့ညီမလေးမိမိဆိုလို့နော်သူကနာမည်တက်တာရယ်နော် okay တခြားလူတွေတက်လာလို့ပါနောက်တစ်ယောက်နာမည်ပါခြင်းဟုတ်လားအဲ့လည်းသတိမထားဘူးနဲ့အခုမှတွေ့တယ်ဟာကျန်ညံစောင်းဟိုအเจ้าမှာ monitor လုပ်ဖို့တာဟို state เจ้าမှာမြဲတဲ့အတန်းကောင်းဆောင်ကိုခန့်ခံရတယ်စကားပြောတဲ့လူနာမည်မှတ်တော့မတည့်ရတဲ့လူနာမည်မှတ်တော့အကျင့်တွေပါတယ်ခုဒီဟုတ်ပါတခြားလူတွေပါဒီနေ့ပေါ့နော် activation တို့ weight တို့ bias တို့ပြီးရင်ဒီ filter ပါပြောတာလေတို့ kernel တို့ပြီးရင်ဒီစကားလေးပေါ့နော် stripe တို့အဲ့ဒါလေးတွေကဟိုဒီ week ထဲမှာကောင်းနားလေရမှာလို့အဲ့ကျွန်တော်နည်းလေးဖြတ်ပြလာမှာမဟုတ်သတိရပါလို့ခုနတယောက်မေးသွားတယ်လေဒီဟိုဆို image ကို color channel အကြောင်းမေးသွားတယ်အဲ့တော့ကျွန်တော်ကဒီ programming နဲ့ကျွန်တော်ကတကယ်တမ်းဒီဟောပေါ့နော်တကယ်ရေးတဲ့အခါကျလို့ရှိရင်ကျွန်တော်ကဒီ color ဒီ filter ရဲ့ကျွန်တော်က site ကိုပဲသတ်မှတ်ပြရလေးရှိတယ် color ကျွန်တော်သတ်မှတ်ပြရလေးမရှိဘူးဘာဖြစ်လို့လဲဆိုတော့သူ auto သတ်မှတ်သွားတာတော့ပေါ့လားမသိဟုတ်အခုအဲ့နည်းနည်းပို့ရှုပ်သွားပြီ
ဒီလိုမျိုးဆိုကြပါစို့ဗျာကျွန်တော်တို့တွေကအကယ်၍ import image ကကျွန်တော်ကဒီ5 into 5 into 3ဝင်တယ်လို့ပဲသတ်မှတ်လိုက်ဆိုကြပါစို့ပေါ့နော်ကျွန်တော်5 into 5 size ရှိတဲ့ image သူ့မှာသူက color channel 3ခုပါတယ်အဲ့တော့ကျွန်တော် import image ကို5 into 5 into 3လို့သတ်မှတ်လိုက်ပြီးရင်ကျွန်တော်ဒီ convolution နဲ့အလွာတခုစဆောက်တော့မယ်ဆောက်လို့ရှိရင်ကျွန်တော်ဗာသတ်မှတ်ပြရလဲဆိုလို့ရှိရင် filter အရွယ်အစားပြီးရင်သူ့ရဲ့အရေးအတွက်လို့ချင်း style ဒီ style ပြုလုပ်မဲ့ parameter ပြီးရင် pattern ပြုလုပ်မဲ့ parameter ပြီး activation function မျိုးစားပေါ့နော်အဓိကအချက်တွေသတ်မှတ်ပြရတယ်အဲ့ဒီမှာကျွန်တော်သတ်မှတ်လို့ရှိရင် filter အရွယ်စားစသတ်မှတ်ကော filter ရဲ့အရွယ်စားသတ်မှတ်တဲ့အခါကျွန်တော်5 into 5လို့ပဲသတ်မှတ်ပြရတကယ်5 into 5 into 3လို့မသတ်မှတ်ရအောင်ဘာဖြစ်လို့လဲဆိုတော့ဟိုကျွန်တော်တို့ဒီ convolution လုပ်မဲ့ image ကဒီ color channel 3ခုပါတာ auto တည်တယ်ဟုတ်3ခုပါတဲ့ image လို့ကျွန်တော်ယူထားလိုက်ပါတော့သူက auto တည်တယ်အဲ့တော့သူကလိုအပ်တဲ့ color channel သူကဖန်တီးထားတာအဲ့ဒါဘာဖြစ်လို့အဲ့လိုဖန်တီးရတာလဲဆိုတော့ကြောက်တော့ကျွန်တော်တို့ဒီ grayscale image ဝင်လာမယ်ဆိုလို့ရှိရင်လေကျွန်တော်ကဒီ filter ရဲ့ size ကိုပဲသတ်မှတ်ပြီးဝယ်လို့ရတယ်5 into 5လို့သတ်မှတ်တယ်အဲ့တော့သူဝင်လာမဲ့ image က grayscale ဖြစ်တဲ့အတွက်သူက color channel ထည့်ရမလားမထည့်ဘူးလားဆိုတော့သူတို့သိတယ်အဲ့လိုပဲကျွန်တော်ကဒီ convolution တွေကနေအောက်ပို့ရသွားတဲ့ image ကြလို့ရှိရင်လေကျွန်တော်ကဒီ channel တွေပါသွားတာကိုအဲ့တော့ဒုတိယ convolution layer ကပထမ convolution layer တွေထွက်လာတဲ့ image ကိုထပ်ပြီးတော့ convolution process လုပ်ဖို့အတွက် filter အရွယ်စားသတ်မှတ်ပြီးရင်လေအရေးအတွက်ပဲသတ်မှတ်အရွယ်စားကိုသတ်မှတ်ပေးရ color channel သတ်မှတ်မပေးရဘာဖြစ်လို့ဆိုတော့ပထမဒီ channel ကနေပြီးတော့ထွက်လာတဲ့ image မှာ color channel ဘယ်လောက်ရှိနိုင်မလဲဆိုတော့သူကနောက်ကနေတွက်ပြီးလို့ရှိရင်ရောအဲ့ဒီ color channel နဲ့တူတဲ့ဒီ filter ကို filter channel သူက auto ထည့်တယ်ပြန်ပြောလို့ရှိရင် filter ရွယ်အစားနဲ့အရေးအတွက်ပဲကျွန်တော်သတ်မှတ်ပေးရလေးရှိတယ်သူ့မှာပါတဲ့ဒီ color channel ကိုကျွန်တော် programming language တွေမှာပေါ့နော်ထည့်ပြီးသတ်မှတ်ပေးရလေးမရှိဘူးအခုတော့ size ကြီးကျွန်တော်ပုံမြင်သွားလိမ့်မယ်ဟုတ်ကျေးဇူးပါဟုတ်ညီတော့ပြောနေတယ်ဟယ်လိုကျွန်တော်မေးချင်လို့ဟုတ်ကြားတယ်ကိုဟုတ်ကဲ့ဟိုအခုဒီဟိုကျွန်တော် filter တွေလုပ်တယ် pattern တွေလုပ်တယ်ပြီးတော့အဲ့လိုမျိုးဟိုလုပ်တာကအားလုံးအဲ့ဒီဟာကကျွန်တော်ပုံမှန်အရင် course တွေမှာတော့တောက်လျှောက်လေ့လာခဲ့တယ်ဟို neural network ရဲ့ neural မှာရှိရဟို weight တန်ဖိုးတွေဖြစ်သွားမှာပေါ့နော်ပြီးတော့မှသူတို့အဲ့လိုမျိုး activation function နဲ့ထည့်ပြီးတော့မှထပ်ပြီးတော့အဲ့လို process ဆက်လုပ်သွားမယ်အဲ့ဒီသဘောမျိုးလားမသိဘူးကျွန်တော်မေးရရှင်းလားမသိဘူးဟုတ်ရှင်းပါတယ်ဟိုအဲ့ဒါဟိုကိုစောမင်းဖြေမလားဟိုဟာလေသူအဲ့ညီလေးမေးတာကကျွန်တော်ကဒီလိုဖြစ်သွားတာပေါ့လေဟိုကျွန်တော်တို့ဟိုဟာကိုကြည့်လိုက်အခုအဲ့ဒီအပေါ်ကစလိုက်အဲ့အပေါ်ကစလိုက်အေးဟုတ်ရခုနစလိုက်ဟိုခုနကျွန်တော်ဒီ rotation ပါတယ်ဟာ GG activation function လေးပါတယ်ဟာလေဟုတ်တယ်အဲ့စလိုက်ဒီဟို example 1 layer ဆိုတဲ့ slide example 1 layer ဆိုပါလေဟုတ်အဲ့တော့ခုနညီလေးဆိုလို့ကျွန်တော်ဗာလဲဆိုတော့ तू ကဒီကျွန်တော်တို့ဒီကျွန်တော်ကဒီ site ပြီးတော့လေးလာ neural network ကို site ပြီးတော့လေးလာတယ်လို့တော့များ multi layer neural network ကနေ site ပြီးတော့လေးလာကြတာများတယ်အဲ့တော့ကျွန်တော်အဲ့အတွေးတွေဝင်တယ်ဆိုတော့ကျွန်တော်ဒီ input data တွေဝင်လာတယ် wing နဲ့မြှောက်တယ်ပြီးရင် bias ပေါင်းတယ်ရလာတဲ့ရလက်ကိုကျွန်တော် activation function ကိုထည့်တယ်ပြီးတော့ neuron output ထွက်သွားတယ်ဒါကကျွန်တော်တို့ပုံမှန် neuron မှာလုပ်တဲ့အလုပ်ဆောင်ကျွန်တော်အဲ့အတိုင်းကြည့်မယ်ဆိုလို့ရှိရင်အဲ့ဒီလုပ်ဆောင်ပုံမှာကျွန်တော်တို့အဓိကကဒီ input data တွေနဲ့ wing တွေကိုမြှောက်ပလိုက်တာ activation function ကလေမြှောက်ပြီးကမှ bias နဲ့ပေါင်းပလိုက်တာအဲ့တော့ကျွန်တော်ကဒီ CNN မှာအဲ့လိုမျိုးကြည့်လို့ရတယ်သို့တော့ CNN process ကြောင့်အဲ့လိုမြှောက်တာဟိုမှာသူကရိုးမြှောက်တာမဟုတ်ဘူးသူက element with multiplication မြှောက်ပြီးကမှအားလုံးပေါင်းပလိုက်တာဒီပြောလို့ရှိရင်သူက convolution process လုပ်ပလိုက်တာအဲ့တော့ကျွန်တော်အဲ့လိုမျိုးတွေးလို့ရတာပေါ့နော်အဲ့တော့ neuron ဆိုတာဒီမှာတော့ neuron တော့မရှိဘူးပေါ့နော်ဒီမှာတော့ filter တွေပေါ့တော့ filter ကိုသုံးပြီးတော့ဒီ input ဒီအကုန်လုံးသူကခုနကျွန်တော်ပြောတဲ့အတိုင်း convolution process လုပ်တယ်မြှောက်ပလိုက်တယ်ပြီးရင် bias ပေါင်းတယ်အဲ့ဒါကြောင့်သူကဒီ equation ကိုမြင်ကျွန်တော်တွေ့လိုက်မယ်သူက z ဆိုတာလေ z superscript l အဲ့တော့ဒီ z ဆိုတာကသူက w နဲ့ a နဲ့မြှောက်တာတဲ့မြှောက်လို့ရှိရင်သူက b ကိုပေါင်းပလိုက်တာဒါကကျွန်တော်ရိုးလေးကြည့်လို့ရှိရင်ဒါရိုးမှဒီ layer neural network ရဲ့လှုပ်ဆောင်ပုံနဲ့တူတယ်အဲ့အတိုင်းပဲဒါပေမဲ့နောက်ကျွန်တော် convolution process အနေနဲ့မြင်မယ်ဆိုလို့ရှိရင်ကျွန်တော်မြင်လို့ရတယ်ပေါ့နော်သူကအဲ့လိုမျိုးဆိုလို့ w နဲ့ a နဲ့ကိုသူကဘာလုပ်ပြတာလဲဆိုလို့ရှိရင် convolution process အတိုင်းလုပ်ပလိုက်အဲ့ w ဆိုတာက parameter တွေ filter တွေဒီပေါ်ရင်ကကာနယ်တွေပေါ့နော်အဲ့ဒါကိုကျွန်တော် a input image နဲ့ကျွန်တော် convolution process လုပ်ပလိုက်ရလာတဲ့ image ကိုမှကျွန်တော်တို့ကခုနကဖြစ်တယ်ဒီ b bias တန်ကြီးထည့်ပေါက်လိုက်ထည့်ပေါက်တော့ကျွန်တော် z တန်ကြီးပေါ့ရတာအဲ့ z ကိုမှကျွန်တော်ခုနပြောတဲ့ဒီ RELU ဒီ function တွေကိုထည့်လိုက်တယ်ထည့်လိုက်လို့ရှိရင် convolution process output ရလာ
对，做起来像罗新的包也了，တူတူ呗，多多脑壳呀，老的，没得没得个的包的呀，没တူ，没တူ，那标路来标路呀的包喏，你那老年那路来就啥路呀？အဲ့ဆိုရင်ဒီ convolution လုပ်နေတဲ့အချိန်မှာအဲ့လိုမျိုးဟိုအရင်က neural network နဲ့တော့ mathematical သဘောတရားတော့တိတ်မတူဘူးပေါ့လေအဲ့လိုပဲမှတ်ပါပေါ့ မတူဗျာမတူတချို့ကကြတော့ဒီတူအောင်ညှိယူတာပေါ့နော်သူကတူတကယ်တော့သဘောတရားမတူဘူး အဲ့ဆိုတော့ဒီ convolutional neural network လို့ပြောထားတဲ့အတွက်ဒီnetwork ကြီးတစ်ခုလုံးမှာဒီပုံစံပဲဆက်ပြီးလောက်သွားမှာလားအဲ့ဒါတော့ course ထဲမှာတော့မပါသေးဘူးပေါ့နော်ကျွန်တော်တွေးမိလို့ပြီး မဟုတ် तू ကဘာလို့ convolution နဲ့ neural network လို့ तू ဘာလို့နာမည်ပေးလိုက်လဲဆိုတော့အဓိကက तू ဒီ convolution process ပါလာတာပေါ့နော်ဒီ network မှာဘာလို့ convolution process ပါလာလဲဆိုလို့ရှိရင်ဒီ network ကိုကျွန်တော်တို့စပြီးတော့သူတို့စပြီးတော့ဒီစဉ်းစားခဲ့တော့ဘာအတွက်စဉ်းစားလဲဆိုရင် तू ဒီ document ဟိုပါတယ်ပေါ့နော်ဒီတော့ဒီ number တွေပေါ့ number တွေ digit တွေကို तू က recognize လုပ်ချင်တာ sorry classification လုပ်ချင်တာအဲ့တော့ neural network အနေနဲ့လုပ်ချင်တာအဲ့တော့ကျွန်တော်ဒီ feature တွေခွဲထုတ်ဖို့လိုတယ်အဲ့တော့ image processing နဲ့ပဲမှာ feature တွေခွဲထုတ်တဲ့ method ထက်မှာ तू ကဒီ convolution method ကို तू ကသုံးလိုက်တာပေါ့နော်အဲ့တော့ convolution method ကို तू ကဟိုပါပေါ့အဓိက neural network နဲ့ပေါင်းလိုက်သဘောတရားအဲ့လိုအဲ့တော့နောက်မှသာကျွန်တော်ကဒီ idea ကိုပြန်ပြီးတော့ရှေ့ကဒီ convolution လုပ်တဲ့ process ကကျွန်တော်ဒီ neural ဟိုဟာနဲ့လုပ်တဲ့ process နဲ့ तू ကတူညီအောင်ဆွဲပြီးတော့ယူလိုက်တာတကယ်တော့မတူဘူး तू ကတကယ်တော့သူ့ရဲ့လုပ်ဆောင်မှုကတက်ပဲဒါကဒီရှေ့က convolution process ဆိုတာကဒါ convolution process ပဲဟိုပေါ့ဘယ်လိုခေါ် feature တွေတွက်တဲ့ခုနပြောတဲ့ဒီ filter တွေပေါ့နော်ဒီ filter တွေရအောင်တွက်တဲ့သဘောတရားတစ်ခုဒါပေမဲ့ဘယ်မှာသွားတူသွားလဲဆိုတော့ဒီ training process မှာသွားတူသွား train တဲ့အခါကျတော့ neural network ကို train သူပဲ train လိုက်ဆိုလိုချင်တာကျွန်တော်ရဲ့အဓိကလုပ်ဆောင်ချက်ကသိရမှာကဒီ filter တွေကိုပဲကျွန်တော်မှန်ကန်တဲ့ filter ကျွန်တော်ရှာမှာဒါ filter ပထမပိုင်းတော့ random ပေါ့လေခုမှကျွန်တော်3 into 3ကကျွန်တော်ဒီအထက်မှာပြောခဲ့တယ်လေကျွန်တော်ဒီ vertical line တွေတို့ဒီ down line horizontal line တွေတို့ကျွန်တော်ဒီ filter တွေရှိခဲ့တာကိုတကယ်တော့ကျွန်တော်တို့တွေကအဲ့လိုမျိုး filter တွေကျွန်တော်အများကြီးရှာမှာကျွန်တော်တို့ဒီ training နဲ့ image ပေါ်မူတည်ပြီးမှန်ကန်တဲ့ filter တွေရအောင်ကျွန်တော်ကရှာရတာကိုအဓိကလေအဓိကအဲ့ဒါကိုကျွန်တော်ဒီ training process နဲ့လုပ်သွားတာအဓိကအဲ့တော့ဒီ convolution ခုနကကျွန်တော်ပြောလို့ဆိုရင်အကုန်လုံးက convolution လုပ်နေမှာမဟုတ်ဘူးကျွန်တော်ဒီအတိုင်းအတာတစ်ခုထိပဲကျွန်တော်တို့လိုချင်တဲ့ feature ပမာဏရတဲ့အထိပဲပြီးကမှကျွန်တော်ရိုးကျွန်တော်ကဒီ multi-layer neural ကိုကျွန်တော်ထပ်သုံးနေတယ်ဒီဟောပေါ့နော် classification ခွဲတဲ့နေရာမှာပေါ့ okay ကျေးဇူးတင်ပါတယ် ကျွန်တော်တခုတော့မထပ်ပြီးရဟုတ်တယ်လေအဲ့တော့ pattern နဲ့ strike ရလေကျွန်တော်ပုံတစ်ပုံ pattern နဲ့ strike လုပ်မဲ့ဟောကျွန်တော်သဘောမပေါက်ဖြစ်သဘောမပေါက်ကြဘူးမှာကျွန်တော် 6 into 3ကိုကျွန်တော်ဒီဆုံး pattern လုံးမှာလား strike လုံးမှာလားမျိုးနည်းနည်းကျွန်တော်လေသွားတဲ့ process လေးဆက်ရှင်းပြရအောင်ဟိုလေညီလေးညာဆိုရင်ဟို message ရှင်းပြဟိုအဲ့လေဟိုလေrecording ရပ်ပြီးမှ AC ပြောကြမှာAlex hello Alex အမ်မီလို့ပြီးစကားတွေပြောနေတယ် recording နဲ့တခြားလူလည်းနားထောင်လို့အဆင်ပြေသွားလို့လေနော်ဘာလေးလုပ်ချင်တာလဲမသိကိုစောကဘာ request လုပ်ချင်တာလဲမသိကိုစောရေ hello ကိုစောကြားလားမသိဘူးခုနကတန်ထွက်ပြီးပြောက်သွားတယ်ကိုစောခုနက Brian ကိုဘာလေးလည်းမသိဘူးတစ်ချက်ပြောလုပ်သေးတယ်မရောလားဒါမှမဟုတ်လေ screenshot sharing လုပ်သေးတယ်လားမသိဘူးမလေးအခုဘယ်အချိန်ဘယ်လောက်ရှိနေပြီလဲမသိဘူး LS တို့တွေလုပ်နေတာလေ LS အချိန်လေးချက်သိကြတော့ဖုန်း9:20နဲ့ရပါတယ် sorry ရှိပါသေးတယ်ဆိုတော့ now 9ခွဲတော့ရှိတော့မယ်ပေါ့နော်ဒါပေမဲ့တစ်ချက်ကိုစော်လေးရှင်းပြတဲ့ဟာတစ်ချက်လုံးကမောင်လေးခုနမေးတဲ့ question ကလည်းဒါပြုံးနေကြည့်ရင်ကွာနားလဲတယ်လို့ဖြစ်သွားပြီဟိုရောင်လေးရောင်ဖြစ်နေတော့မဲပေါ့နော်လို့ဆိုတော့ now exhibit တစ်ခုထပ်ပေးတာပိုကောင်းတယ်ပေါ့နော်အဲ့လိုဆိုတော့အဲ့ဒါရရလေဟိုလေးကျွန်တော် Brian ရှင်းတာအဆင်ပြေတယ် Brian ဟိုဒီသူကခေါ်တယ်ပေါ့ဟို pattern အရင်လာလား strike အရင်လာလားဆိုတော့တကယ်နဲ့ကျွန်တော်တို့ဒီ strike လုပ်တယ်ဆိုတာကဒီ pattern ကြောင့်ကျွန်တော်တို့လုပ်တယ်လို့ကျွန်တော်နားလည်ထားရပါတော့ဒီ pattern လုပ်တဲ့အရည်အချက်ကတော့ဘယ် slide လေးလဲဆိုတော့သူပြောရတဲ့အထက်မှာဟုတ်အခုဟို pattern ဘာလို့လုပ်လဲဆိုတော့အကိုသိတယ်ဟုတ်ဟုတ်ကဲ့ဟုတ်သိပါတယ်ဟုတ်အဲ့တော့ဟိုဒီ pattern လုပ်တဲ့အချိန်မှာပေါ့နော်ကျွန်တော်ခါကြရင်ကျွန်တော်တို့ဒီ pattern ရိုက်လိုက်မယ်ပေါ့ဘာလို့ pattern ရိုက်လဲဆိုတော့တချို့ရဲ့ဒီ SD detection ကိုကျွန်တော်တို့ဒီမလို့စေချင်တော့ပေါ့နော်အဲ့လို pattern ရိုက်လိုက်တော့ပြီးကြမှာကျွန်တော်တို့ဒီstrike နဲ့အကွက်ကြော်ရိုက်တယ်ပေါ့နော်ဘာလို့ကျွန်တော်တို့ဒီ strike သုံးလဲဆိုတော့ဒီ dimension ဒီ
reduction အမ resolution reduction ပေါ့နော်အဲ့ကြောင့်ကျွန်တော်လုပ်တယ်ပေါ့အဲ့ဒါလည်းဟိုပြီးခဲ့တဲ့ upper field မှာကိုစော်မင်းခိုင်နဲ့ဟုတ်ရှင်းပြထားတယ်ဟုတ်ကျွန်တော်တော့ဟုတ်အဲ့လောက်ပဲဟုတ်နားလေထားဟုတ်ဟိုလေအဓိကကတော့သူက image ကိုအရင်ဆုံးသူက padding လုပ်လိုက်တာပေါ့လေဘာလို့ padding လုပ်လိုက်တာလဲဆိုတော့ခုနကကျွန်တော်အရင်လက်ချက်မှာဆွေးနွေးတယ်လို့ပဲဒီအတွင်းမှာရှိတဲ့ဒီ H တွေအကုန်လုံးကိုကျွန်တော်က convolution process လုပ်တဲ့အခါမှာပါအောင်လို့ကဲ padding မလုပ်ခဲ့ဘူးဆိုလို့ကျွန်တော်ဒီ down ဆုံးတစ်ခုနှစ်ခုကလွတ်နေတတ်တယ်down ဆုံးတစ်ခုကအဲ့တော့ padding လုပ်တယ် padding လုပ်ပြီးကမှ convolution ကိုလုပ်တယ် convolution လုပ်တဲ့အခါမှာကျွန်တော်ကဘယ်လိုလုပ်မှလဲဆိုလို့ကျွန်တော်ဒီအကွက်ကလေးတွေခုံတာပေါ့နော်တစ်ခွက်စီခုံတာတစ်ခွက်စီခုံတာဆိုတော့ strike အနေနဲ့တော့တတ်မှတ်တာဆိုလို့ကျွန်တော်ကခုနကမိကိုကျွန်တော်ပြန်ပြရလို့ရှိရင်အဓိက pattern လို့အရင်ဆုံးလုပ်တယ်ပြီးကမှကျွန်တော်ဒီ convolution process လုပ်တယ် convolution process လုပ်တဲ့နေရာမှာခုန strike parameter ကိုသုံးသွားတာပေါ့နော်ဟိုဘယ်အပိုင်းကိုကျွန်တော်မရှင်းတော့လည်းမသိဘူးဘောပါပါညာကျွန်တော်ခုနည်းနည်းဘောပါပါကျွန်တော်မေးတာလို့ကျွန်တော် green image က 6x6x3 ကျွန်တော် pattern လုပ်တဲ့ခါကျရင်တော့ဟို image ကနည်းနည်းကြီးသွားတယ်လေကြီးသွားပြီးတော့ဟို strike ပြန်လုပ်တယ်ကျွန်တော်အဲ့အဆင့်ကိုနည်းအစတော့မရှင်းဖြစ်နေပါဘူးเนาะအခုကျွန်တော်ရှင်းသွားပြီ pattern လုပ်ပြီးတော့မှဟို filter နဲ့တွက်ဖို့အတွက်ကျွန်တော် site လုပ်တာဟုတ်ဒါ convolution လုပ်တဲ့နေရာမှာကျွန်တော်ကဒီ convolution တစ်ခါလုပ်တယ်နောက်တစ်ခါကျရင်ကျွန်တော်ဘယ်လောက်ကြော်မလဲဆိုတာအဲ့ကြောင့်ကျွန်တော်ဒီ strike parameter ကမူတည်ပြီးတော့ကြော်လိုက်တာပုံမှန်ဆိုလို့ရှိရင်1ပေါ့လေဒီတစ်ခွက်ကိုတစ်ခွက်ရွှေ့သွားတာတစ်ခွက်ရွှေ့ရင် strike က2ဖြစ်သွားတာပါနော်ဒီကအဲ့ဒါကြောင့် strike သုံးတာဟုတ်ကဲ့ပါဟုတ်ပြည့်အောင် strike ပေါ်မူတည်ပြီးကျွန်တော်တို့ကဟိုအပြင်းဟိုထွက်လာမယ်အောက်ဖို့ပေါ့နော်ဒီ filter နဲ့မြောက်ထွက်လာမယ်အောက်ဖို့ကပြောင်းလဲသွားမှာပေါ့အရွယ်အစားကပြောင်းလဲသွားတယ်ဘာဖြစ်လို့လဲဆိုတော့ကျွန်တော်အခုပြထားတဲ့ဟိုဟာကိုကြည့်အခုနောက်ပေါက်ကြော်လိုက်တာတရလားမညီကတော့ဖွင့်တာအေးမ equation လေးပါတယ်ကိုလိုဒီ strike ပမာဏကိုတွက်တဲ့ equation လေးပါတယ်ဟုတ်အဲ့ဒီ strike convolution ဆိုလေတို့အောက်မှာ s ဆိုတဲ့ဟာလေးပါတယ်တွေ့လားဆိုတာကအဲ့ဒါကြောင့် s ပမာဏကသူကဘာမှအချိုးကြတာဟုတ်အောက်မှာပါတာလေ s ပမာဏကကြီးလေကျွန်တော်ဘာဖြစ်မလဲ image ရဲ့ size ကသေးလေဖြစ်မှာတော့ပေါ့လားမသိ s ကလေဟုတ်ကဲ့တော့ပေါ့အဲ့တော့ကျွန်တော် strike ပမာဏကကြီးလုပ်လေဘာဖြစ်မလဲ image ကသေးလေဖြစ်မှာသူအောက်မှာခံထားတာလေ strike ကဘာမှအချိုးကြအပေါ်ကဟုတ်တယ်ကျွန်တော်ဒီ filter အရွယ်စားတွေဒီ pattern တွေကြီးလေ image ကကြီးလေဖြစ်မှာပဲအပေါ်ကဟာတွေအကုန်လုံးက direct အချိုးကြတယ်အောက်က strike နဲ့ကျတော့ဘာမှအချိုးကြတယ် image ရဲ့အရွယ်စားလေအဲ့ equation ကိုမြင်နေတော့သိတာဟုတ်ကဲ့ကျေးဇူးHello ဟုတ်ကြားတယ်ဟောလေအဲ့ဆိုလို့ရှင်တော့ဟောလေ input image site ကဒီ pattern လုပ်ပြီးတဲ့ site လားဒါမှမဟုတ် original image ရဲ့ site လားinput image ရဲ့ site က original input image ကိုကျွန်တော် original လုပ်လို့ရှိတယ် input image ကိုကျွန်တော် site ကိုမယူဘူးပေါ့နော်အမို့ input image ကကြာ pattern လုပ်ပြီးသား site ပေါ့ဆိုကျွန်တော်ဟိုအစချင်း convolution layer ရဲ့အစ input image ကိုကျွန်တော်ဆိုလို့တယ်ဟုတ်အဲ့ဒီတစ်ခုကိုလို့ရှိရင် pattern သုံးမှဆိုလို့ရှိရင်အရင်ဆုံး image ကိုကျွန်တော် pattern လုပ်ပလိုက်တာ pattern လုပ်ပြီးလို့ရတဲ့ image ကိုမှကျွန်တော် convolution လုပ်တယ်ဟုတ်ပါလားအဲ့တော့ pattern လုပ်ပြီးသား site ကိုယူပါပေါ့မှန်တယ် pattern လုပ်ပြီးသား site ကိုယူကျွန်တော်လည်းမေးကြည့် Okay နောက်တစ်ယောက် good very good အဲ့လို question တွေအများကြီးမေးရမှာ see အရင်ဘက်ကအဲ့လိုမမေးကြဘူးလားတရားမှာအဲ့ရှိလို့ထင်တယ်နောက်ဆက်အဲ့ဆက်လုံးဝ question မေးဖို့ပဲလုံးဝလာခဲ့မှာပေါ့နော်ကိုကျော်စင်မေးပါကိုအခုနလေgrayscale မှာ grayscale ထည့်ရင်ရောchannel ထွက်တာပေါ့အဲ့ဒီဟာကကြပထမ process မှာ channel မထွက်ပြီးမဲ့ဒုတိယ process မှာကျွန်တော်တို့ channel ထွက်မှာဆိုတာfilter နှစ်ခုသုံးလို့ 4x4 နှစ်ခုထွက်တာကိုထည့်လိုက်လို့ 4x4x2 ရတာကိုပြောတာလားမသိဟုတ်တယ်ခင်ဗျာဟုတ်တယ် 4x4x2 နှစ်ခုရတာပေါ့သို့တော့ထပ်လိုက်ပေးမယ်အဲ့ထပ်လိုက်တဲ့ဟာတွေရဲ့အရောင်က grayscale ပဲဖြစ်နေတော့ပေါ့လားမသိအဲ့ဒါ color channel ဆိုပေမဲ့RGB မဟုတ်ဘူးအဲ့လိုမျိုးလားတော့ RGB တန်ချင်းထွက်မယ်လို့မထင်ဘူးကျွန်တော်တို့အရင် grayscale ကိုကျွန်တော်တို့ဒီဘောင် filter ကြည့်တော့ကျတော့သူကအဲ့လောက်ပဲအဲ့လောက် image တွေပဲအဲ့လောက် image တွေပဲဆိုတာကဒီရိုးရိုး filter ပမာဏပဲရိုးရိုး filter ပမာဏဆိုလိုချင်တာက
သူတို့ဟောပေါ့ channel ပါလာတယ် channel ပါလာတာ color channel ပါလာမှာမဟုတ် channel ပဲပါလာ dimension ပါလာလေဒီ filter တွေမှာ dimension တွေပါလာသဘောတရားအလုံးဟုတ်ကျွန်တော်တစ်ခုမေးချင်တော့ကျွန်တော်ဒီလိုလေးကြည့်ကြည့်ပါလားကဲကျွန်တော်တို့ဒီ Google မှာလေဒီ filter တွေကိုဒီကျွန်တော် convolution process လို့ဟိုလုပ်လိုက်တဲ့ဒီ filter ပေါ့ဒီ kernel တွေကိုကျွန်တော်ဒီဟောဘယ်လိုခေါ်မလဲ virtualization ပေါ့နော်ပုံဖော်တဲ့ဟာလေးတွေရှိတယ်ဥပမာတော့ကြည့်လို့ရတယ်ဆိုကြပါစို့ကျွန်တော်ဒီ color image တွေဒီမှာခွေးတွေကြောင်တွေ classification ခွဲတဲ့ filter တွေရဲ့ကျွန်တော်ဒီ feature map တွေကိုလည်းကြည့်လို့ရတယ်လို့ဒီ filter တွေပဲကြည့်လို့ရတယ်အဲ့တော့ filter virtualization ဒီ convolution ကျွေးတော့လို့ကြည့်စီရတယ်ပေါ့နော်အဲ့တော့ကျွန်တော်တို့ကဒီ image ကိုကြည့်ကြည့်လိုက်ပါ image ကိုထောက်ကြည့်လိုက် image ကိုလေ Google image ကိုကြည့်အဲ့တော့ကျွန်တော်အဲ့မှာကျွန်တော်တွေ့ရလိမ့်မယ်ဒါကဟိုတစ်ခါကျတော့ရင်တချို့ကလည်း filter တွေကို visualize လုပ်ကြည့်ရရှိတယ်တချို့ကလည်း convolution process လုပ်ပြီးလို့ရလာတဲ့ output ဖြစ်တဲ့ဒီ feature map တွေကို visualize လုပ်ကြည့်ရရှိတယ် feature map တွေဆိုလို့ရှိရင်ပုံနေလေးပေါ်တာပေါ့နော်အဲ့အမဲမှန်တယ်အဲ့ကြက်တွေငှက်တွေပေါ်လာတဲ့ဟာလေးကလင်းလေးကိုသိကြည့်ပါ how to visualize filter and feature map in convolution ရတယ်အဲ့ဒါအဲ့ဒါသူ BGC net ပေါ့နော် net ဟိုသူတုံးတယ်အဲ့ဒါကိုသူကဒီမှာသူကလုပ်ကြည့်တယ်ဒါဒီ fit အဲ့ဒါဒီပထမဒီပေါ့နော် filter 6ခု fit filter ဒါဘာကြည့်ရလဲအဲ့တော့ဒီကကြတော့ဒါတခြား feature map ဒါ feature map ဖြစ်တဲ့တော့သူကကြတော့ဒီပုံနေလေးပေါ်တယ်လေဘာဖြစ်လဲဆိုတော့ဒီ convolution လုပ်လိုက်တဲ့ process ရဲ့ output ကပုံပဲပုံနေလေးအရင်လေးပေါ်နည်းလေးပေါ့ဒါပေမဲ့ तू ကပြည့်ပြည့်သားသားပေါ်သွားတာပေါ့ age တို့အယောင်တို့ color တို့ပြည့်ပြည့်သားသားပေါ်သွားတာ तू ကအစွန်းပုံစံနဲ့ပြည့်ပြည့်သားသားပေါ်သွားတယ်ဒါ feature map filter ကြတော့မတူ filter ကြတော့ခုနပြောတဲ့ဒီဟို age လောက်တဲ့အပိုင်းလေးတွေဟိုအနည်းမြင်ဆောင်လေးတွေအဲ့လိုလေးပဲပေါ့ကိုတက်ဟုတ်မေးမလို့ဟုတ်ဘာလေးမေးမလို့လည်းမသိဟုတ်ဟောလေကျွန်တော်တို့ color နဲ့ train ထားတဲ့ CNN တကူက grayscale နဲ့ဆန်းလို့ရှင်အဆင်ပြေနိုင်လားဗျဟောလေကိုတက်ဟောလေ color နဲ့ train နေတာဘာလို့ဆိုတော့လည်းမသိ train ပြီးသား network တွေပြောရလားဟုတ်တယ် train တော့ color နဲ့ train တာပါเนาะအဲ့ဒါကိုကျွန်တော်တို့ဟို grayscale image မှာသွားဆန်းလို့ရှင်ဟို result ကကောင်းနိုင်လားကိုသက်အဲ့ဒါကကောင်းနိုင်တယ်ဆိုတာဒါပုံစံပဲဘာဖြစ်လို့လဲဆိုတော့ကျွန်တော်တို့တွေကဒီဥမာကျွန်တော်ဒီ transfer learning သုံးတာကို transfer learning ကျွန်တော်ပြန်သုံးမယ်ဆိုလို့ရှိရင်အဓိကကျွန်တော်ပြန်ထွင်းရမှာပဲပြန်ထွင်းလို့ရှိရင်ကျွန်တော် filter အနေငယ်ပြန်ပြောင်းသွားမှာပဲဟော transfer learning တော့လိုသေးရပါဘောတန်သုံးရင်တော့မကောင်းနိုင်ပါတော့လားတန်းသုံးရင်တော့ကိုသက်အဆင်မပြေဘူး transfer learning ရဲ့သဘောတရားရတယ်သူကဒီသူ့မှာဒီ train ပြီးသား feature တွေရှိနေတယ်ဒီအပြင်ဒီ filter တွေ feature တွေဒီရှိနေတဲ့ဟာကိုပဲမှန်တယ်သို့တော့ကျွန်တော်ဒီပြန်ပြီးတော့ဒီ train လုပ်ချင်တဲ့ data ကိုကျွန်တော်ပြန်ပြီးတော့ပါလို့ပြန် train ရတယ် train တယ်ပါလည်းတော့မြန်တာပေါ့လေတွေ့ချင်တော့ feature လည်းပိုရှာပေးနေတာပေါ့အဓိက transfer learning ရဲ့တော့ပြန်တော့ train ရတယ်ဟိုဖြစ်နိုင်တဲ့ပြဿနာကိုကဥမာကျွန်တော်တို့ color image တွေလည်း trainer ပါရော trainer user ဘက်ကကြတော့သူ color image ရှောက်တယ်အဲ့နဲ့ပဲblack image black and white ထည့်လိုက်တော့ result ကိုပေါ့ဗျာကျွန်တော်ငကိုကကြ transfer learning နားတယ်ကြာဟိုအဲ့လိုမျိုးပြတာကျွန်တော်မဆောင်ဘူးဟုတ်ကဲ့ကျွန်တော်ထင်တယ်ရလောက်တယ်ဘာလို့ကြမှာဆိုတော့အဓိကသူက H တွေသူ့မှာ filter တွေရှိတာပဲ H တွေပါဆိုအစိုးတွေကိုပဲဟိုလုံးမှာဆိုတော့လေကျွန်တော်လည်းထင်တယ်ဘာလို့ဆိုတော့ကျွန်တော် RGB ခွဲတာလေဒီဥပ red ရကြည့်မယ်ဆိုရင်လည်းသူဟိုရင်းနဲ့ကောင် red များတာပဲလေ blue ရကြည့်မယ်ဆိုရင်ရင်းနဲ့ကောင် blue များတာပဲ green ရကြည့်ရင် green ရကောင်များတာဆိုတော့ကျွန်တော် grayscale နဲ့တိတ်မကွာလောက်ဆိုတော့သူ grayscale ကို trainer ပုံစံမျိုးလေးပဲဖြစ်ပါပြဿနာ grayscale နဲ့ train ပြီးတော့ color image နဲ့ဆက်ရင်ဒါဟို result မကောင်းနိုင်ပါဘူးเนาะဟိုကျွန်တော်တို့ဘာဖြစ်တယ်ဟိုဝင်သွားတာအဲ့ဒါဘယ်လိုခေါ်တာပါဟုတ်တယ်ဖြစ်နေတယ်အဲ့လို error ပဲဝင်သွားညစောနာမည်မှတ်လိုက်ရကျွန်တော်လည်းတော့ဦးတက်နိုင်ကိုနော်ဦးနော်
ဟုတ်ပါဒီနေ့နောက်ကြနေတယ်လို့ ရကျွန်တော်ပြောမယ်ကျွန်တော်ဒါဟွာနော်ဟိုဗာလဲrecord ယူမထားဘူးနော် ယူထားတယ် ယူထားတယ် ခဏရနော်ဒီနေ့ဆက်ရှင်စလို့ရအောင် recording stop လို့ရအောင်နော်ဒီအားလုံးလည်းကျေးဇူးတင်ပါတယ်လို့နော်နောက်ပြန်တွေ့ကြမယ်လို့